ညကျေးဇူးတော်ရှင်ဧကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးဤတရားဌာနထိုင်းနိုင်ငံတောင်ပိုင်းဟတ်ရိုင်မြို့ဓမ္မမျိုးစိတ်ပြန်ပွားရေးအသင်းနှင့် CMC မိသားစုရိုမစုပေါင်းဆင်ရင်ကျင်းပပြုလုပ်အပ်သောဓမ္မပူဇနိယနေရာဌာန၌တရားတော်နာကြွရောက်လာကြသောယောဂီသူတော်စင်များအားလုံးစိတ်ဤချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလဲနားနိုင်ကြပါစေနားရင်အတိုင်းလဲသိကြပါစေသိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်ကိုယ်ဒုက္ခကိုလက်ဆသိမ့်အောင်ကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေလို့ရှေးဥစွာမေတ္တာပို့သပေးလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရာ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကူသယံဘုံဉဏ်တော်မြတ်ဖြင့်ကိုယ်တော်တိုင်အကျွင်းမဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးတတဝဝိနည်းအပေါင်းတို့အားသစ္စာရည်ဤအမြိုက်စေတော်တို့ကိုတိုက်ကြွတော်မူပေထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဤဂုဏ်တော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစေတတ်သောဓမ္မတရားတော်မြတ်တို့ဤဂုဏ်တော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဤအဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2560ခုနှစ်တိုင်တိုင်အတွန်းရှိတည်တံ့ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ့်စောင့်ရှောက်တော်မူလာကြကုန်သောတန်ခမ်းတန်ဃာတော်မြတ်အပေါင်းတို့ဤဂုဏ်တော်ကျေးဇူးတော်နှင့်တကွဦးဇင်းအားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လည်းနာကြားသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလည်းယခုကဲ့သို့တဖန်ပြန်လဲဟောပြောညွှန်ကြားပြသနိုင်အောင်နိဗ္ဗေလမ်းပြသွန်သင်ဆုံးမပေးတော်မူခဲ့ကြသောဘဝတစ်ပါးသို့ကွယ်လွန်အနိစ္စရောက်သွားကြပြီဖြစ်သောမွေးသဖခင်ကျေးဇူးရှင်နှင့်မွေးသမိခင်ကျေးဇူးရှင်ကြီးတို့၏ဂုဏ်ကျေးဇူးဆရာသခင်ဖြစ်တော်မူသောကျေးဇူးတော်ရှင်ဧကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးဤသီလဂုဏ်သမာဓိဂုဏ်ပညာဂုဏ်တို့အားပူဇော်သောအားဖြင့်၎င်းကျေးဇူးဆပ်သောအားဖြင့်၎င်းဦးဇင်းမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆပ်သောအနေနဲ့ဟောကြားသွားမယ်ဓမ္မဒေသနာယဓမ္မပူဇနိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဓုခေါ်စေတော်ကဲတရားနာလာတဲ့ဦးဇင်းတို့ဒီနေ့တရားအလှပွဲမစခင်မှာတရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးအားပူဇော်သောအဖြစ်ဦးဇင်းကရှေးဥစွာလောကမှာပွင့်ပြီးတဲ့ခင်္ဃဝါလူသေးစုမကလို့ဆိုတဲ့မရည်မတွက်နိုင်တဲ့ဘုရားရှင်တိုင်းဘုရားရှင်တိုင်းဆုံးမခဲ့တဲ့အဆုံးအမဩဝါဒပါတိမောက်ဒေသနာတော်နဲ့ပူဇော်မယ်ဒုရဂဓမ္မအားလုံးကလက်ဥချီအာယုံပြုပြီးတော့ငါတို့သည်အခုလောကမှာပွင့်ပြီးသားဘုရားတိုင်းတနည်းအားဖြင့်နောက်ထပ်ပွင့်လက်တန်သောဘုရားရှင်တိုင်းဘုရားရှင်တိုင်းဆုံးမတဲ့အဆုံးအမဩဝါဒပါတိမောက်ဒေသနာကိုငါတို့ကြားနာပူဇော်ခွင့်ရပြီလို့ဒီလိုနှလုံးသွင်းပြီးတော့နာယူပူဇော်ကြရအောင်နမော
Tata Bhagavato Arahato Tamma Sambuddhassa Sabba Papata Akaranam Kutalata Upadambada Tasaita Pariyotapanam Idam Buddhana Tadanam Khandi Paramam Tapoti Dekha Nibbanam Paramam Varanti Buddha Nahi Babasito Parupagati Na Tamano Hoti Parang Vihitayanto Anupa Wado Anupa Gado Pati Mokhi Satanwaro Madin Yuda Sabada Tamain Pandin Satayanatanam Adi Saidi Sa Ayogo Idam Buddhana Tadanam Taba Babada Alonzo Akudogo Yan Akaranam Ajima Puchin Yendi Lagao Kutalata Kudogo Ya Ubadambada Ajim Pisong Yendi Lagao Yan Da Sita Pariyota Banam Ajim Mimi Seiko Pusin Yendi Lagao Ati Shi Ida Asoma Pauno Di Buddha Nam Bueno Mubi Yagondo Shindo Buddha Myaswa Paya Shindain Doi Adana Jizwa Do Asoma Dodi Dideka Dikanjin Huso Ado Kandi Dikanjin Kandi Li Paramam Yado Tapo Ajindi Nibbanam Kilitama Nyi Ejin Nibbango Paramam Yai Huyui Buddha Myaswa Paya Shindo Di Warandi Horo Mujago I Paruba Gadi Duraba Adako Tapshali Shido Dudi Papasito Yaham Yidi Wa Myado Achingo Chindong Do Dudi Na Hi Hoti Sinzit Mapje Parandurabago Vihitayando Go Sik Bimban Aung Nyimban Nisali Shido Dudi Tamano Buddha I Dabita Davaga Midi Wa Signalong Yi Chanda Dudi Na Hoti Mapje Anupa Wado Masoswe Makeye Jendi Lagao Anupa Gado Manyense Manise Chindi Lagao Pati Mauki Ajimu Piedo Kaya Wazimano Tongli Do Tila Runai Tanwaro Sa Kaunzwa Sauzi Jendi Lagao Pada Dame Swam Bozin I Madin Yuta Sa Ataishi Go Tidi I Epshiti Lagao Pandin Sa Dayana Tanam Sinyaya Pshito Niya Jau Nai Nijin Di Lagao Adi Saiti Seiko Asu Yajin Di Hudo Adi Saita Teika Bada Nai Ayogo Sa Lonla Pujin Di Lagao Ati Shi Ida I Asoma Bondo Go Buddha Nam Bueno Mubi Yagondo Shindo Buddha Myaswa Paya Shindain Dodi Dadana Kaunzwa Matui Hoja Soma Do Muge Jaba Bigong Dadi Wow, song bọc từ lâu ngã bên lệ bình còn bên đội món đi ra mà báo nữa
Hey, let. Hello, testing. Hello, yeah. Hello. Okay, hello. So to alone taru call like that. Tidanaha. Owada Pati Mau Tidana look call. Below call it. Chabula. Perunga Jabu. How be? No? That's what the whole dog. She resonated to a county look your mom. That's what was saying at the Jemia Shimpia Malu Tenny. Tabi me, no? Majabu the Boguri, Simpi out, not the net of Yobiazi. Oh, hola. Guy call me. Hello. Owada Suraga, a soma, no? Padi Mouse Suraga, a nicho. Yes, I hear she do ye a soma, they are a nicho. The Lord of Obama, no? Eddie a soma go, they are playing Buema. Palu Buzoya the lay, Dali and Biom. Baja Buzoya the lay, Lusoye, do the Garamari, do Alonga, Baba da Gugura. Purabada Gugwe do the Yaoye. A net deep. Purabada went my ye. Balloon Yam. What got a guy eating Lula? The money the Kamaji website, the Gaji website. No? Purabada my ye? Yes, sir. Yes, Soma a time. Like now, Jin sound be on the yam. Jin sound, no? A blind low young, don't young to them who, Loma dona mum who, a mere sound ham. Ero Pia Soma will like now, Jin sound no me, so ye. Meswa Pia Soma will, Mati Bene Yabamala. That is Alon Tibo Lo Amaloa. Ero. Do go where the Piaga do, Bari pure target the lay, Bari Soma the lay, so. Pitiga Dombo low, Piaye Somari, Miaji. Any Miaji go middle Naro, the out. Low name Mamla. Lila name Mamla. Go long with the loom. Malina do Usoing or go to a Jushi Bamla. And a measure of Yaletega, Judan when Dwaja Bokuriha. Pelica Dombo long Tilo Judan when Dwaram ho. No? A ye cheated a chetty. Mimine, that's sign the Yadi, Naja Bido. The show Liba Rashi Gata, the boat tenant Judan Wene. The show the Yada boat long so in Judan Wene. The choa de Yama song in Jordan when the Bogo in Shula. Era Uzeno at the Yamaga. Bodabada Surabale. Bodabada Maya Baluniamle. Bodabada a deep beggar Balule. Dago, Durga Mari. Alo. Jane Kimma. By 99 Theta then, Nelu. Uzenga, you saw it. Did all. Bodabada upset Gogo and Nijabi me. Dini Boda a soma, Thea Luna, Mathia Lu, Beringam. The car, Thea Lu, Dema, Thea or Majinjan Luna, Jinjan Lu, Beringam. Malay Taru, Kida, Ayazia, no? Jim Bido, Jin no Jin, Sound Hare Lune, Sound Hare Zora, Diana Gune, Beroma Maguaro, at the Tesso. Paya Soma will mew a maja. Not on Bido, Paya Soma and Makai needed a jamu majamu. Paya she a Soma and Makai needed a pure mu mabio. Makai needed a low mu malobu, so we want that low. Paya Soma Yenema King Bido, Tawara. A later Bido, Sound Jin Dware Boko. Jin Bido sound do net, sound net, Beringam ya. Amalino. No?
Ero Dale Turupshira, Manama Mamula. Mane. Tapi Buddha Bada, Pipi, Paya, Soma, Mati, Da, the Bawa Jadala. Mango Manala. Buddha Bada, and net deep Begua Bale Soro. Buddha Bada net, the Chaco Mubadari, Kawama Miawa Shibad. No? A day boy and a set of mule shide, a Gia so Bada, Limu shide. Ero Bebada, Pipi, Buddha Bada, Loy. The Shabada ne, Buddha Bada ha, low matu, the Muchana be Sanjini. The Shabada, Paya the king, go where Bada so in Paya the king Boma, Alonso Puntare, Payaga Panzene, Payaga Alongo Tensime, Payaga a Pipide, Payaga Supide, Payaga Dambide Sure, Sunday Mugu, Turu Gugura, Janebada, Alo. How we know? Turu Gugura, Payago Duru. Oh, a two busy Payapit did the room of Pondaran Polumia, Pondaran Poluya, or Payat, Kuzale, or you are to social Canada. No? Now we know Jamaji go where the Goshin go where it and Naka Kugamu, not go where Kugamu, Miaji. Eddie can alo a conture. Janebada Kugamu alone to the Bodabada, Tijapit. Bello Tija Lesoro. Udelo Ono Payago Kuguera. The Goshin Yimulu Gugala. Haru Labi Ketime Pocumulu Gugala. Mahobu. Topiashiha, Balu Poku Mule Soye. Uzeno Drogano, Tatawa, Alo, a twit. Lampia to Tatapit. Bare. Having Arudi, getting Shingo Gugura Lemhobu, the Goshin Gugura Lemhobu, Panzin Shingo Gugura Lem. Lamb Piare, so any landing, Yazabia, Soma, or Radi, Yamatola. Yazoro, any landing, Matibene Cotia, go lonely, so ye. Paya lands and light the Lula, Malay del Malay and do Boda Bada Lubiolo. But a Boda Bada assists so in, but do Lang Layam. Yazabia Island, a Kupia, Yazabia Shingomedia, Belan Shaldwaro. Eh, don't like that. No? Missing my land Suraga. Kamaduka Liga, New York, Sura, Kamago, Nava, Ayum, Kamago, Mwili pure by Bido, Kama Dore, man needed Lango to like the land. Any land Belan Sura. Luchanda, Nachana, Bimatana, to the Chanda in it. No? Chana, Dona Rema, Chana Rema, Nachana Rema, pure Peter, Luchana, Nachana, Kamagun Rema, pure Vini like that. Ero, I look your needed lamb, you let me ask of Yamashaku. Adagila Mata, New York, Asura, go, Pema, sing it out, look at land. No? Any land of Yasofia, Dwadala. Wow, Daga, alone, Simeon Lone, Landon Way. Who Menungaru, Alueru Nale, Amelan, Tolan. The Dolanga Balesura, Alomata, Tokadi Lanshi, Mare. Now, Tukadi Lanshi, now Barele. Now the Langa, Neban Lan, so be she. Barele. Kuna Mizima Bribra Lan, so that Bewu Dware Land. And Neban Dware Land. How we know? Tokadi Lansura. Go, Peman say out, Chinunga le Peman and sing it. Eddie Peman sing out Chin a Chin Ma Penny at Dre. Eddie Chin Jubi de Kajara Lang, a yet listen, Jita to get Jupia Sura Lam you on Shula. Eh, the Chinunga Sura, could change Tile, any Nangano, the child did that in machine that way. Yingo Milo don't go there, can do Noalo Jin, Quilo Jin, Shula. Eh, Eddie Jinny, huh? Count your channel, do good digo, be neither. Be nine, woo. Edo, was another way, Tita Maga. A cool Boda Bada, the shit there, Minotary, Alon Titade, Loga Jima, Banabon Shido. Those in it.
အဲ့ဒီ30ပုံကိုခွဲခြားလိုက်စိတ်ဖြာလိုက်ရင်ဒုက္ခတိဆုံးတဲ့ငရဲတိလိစ္ဆာန်ပြိတ္တာအတုရကယ်တွေရောမရှိဘူးလားရှိပါတယ်ဗျာအပင်၄ပုံနော်လူပြည်နဲ့နတ်ပြည်6ဓာတ်ဆိုတဲ့ကာမဒုက္ခဘုံ9ပုံရောမရှိဘူးလားရှိပါတယ်ဗျာနောက်ဗြဟ္မာဆိုတဲ့ဘုံရောရှိပါတယ်ဗျာအဲ့တော့နတ်ဘုံဗြဟ္မာဘုံဆိုတာသုက္ကတိဘုံကောင်းရွာကောင်းကျိုးချမ်းသာပေးတဲ့ဂတိနော်သုဂတိငရဲတိလိစ္ဆာန်ပြိတ္တာအတုရကယ်ဆိုတာဒုက္ခတိနော်အဲ့တော့အခုဒီလူပေါင်းလူလောကရနေဒုက္ခတိဆိုတဲ့ငရဲတိလိစ္ဆာန်ပြိတ္တာအတုရကယ်ဘုံတွေကိုသွားလို့မရဘူးလားရပါတယ်ဗျာမရောက်သွားနိုင်ဘူးလားမသွားနိုင်ပါဘူးဗျာတစ်ချက်နောက်နတ်ပြည်ဗြဟ္မပြည်ရောက်ကြောင်းအားထုတ်လို့ရောရပါတယ်ဗျာရနိုင်မရနိုင်ရပါတယ်ဗျာနတ်ချမ်းသာဗြဟ္မချမ်းသာရောမရနိုင်ဘူးလားရနိုင်ပါတယ်ဗျာရနိုင်တယ်အဲ့ဒီဒုက္ခတိလမ်းနဲ့သုက္ခတိလမ်းကဖျားမပွင့်လဲရှိတယ်ဖျားပွင့်လဲရှိတယ်သို့တော့နောက်ဆုံးဖြစ်တဲ့နိဗ္ဗာန်လမ်းဘယ်လမ်းတော့နိဗ္ဗာန်လမ်းပါဗျာနိဗ္ဗာန်လမ်းကတော့ဖျားမပွင့်ရင်ရှိပါဗျာမရှိဘူးမသိဘူးမရှိဘူးဆိုတာကသွားတတ်တဲ့လူတွေအတွက်တော့ရှိတာပေါ့လမ်းကြီးကဒါပေမဲ့မရှိဘူးဆိုတာပျောက်နေဘုရားမပွင့်ရင်ပျောက်နေတယ်ဘုရားမပွင့်တဲ့ဈာကာလမှာပိစိကဗုဒ္ဓတွေနိဗ္ဗာန်သွားကြတယ်ဒါပေမဲ့သူတို့ပဲသွားနိုင်တယ်ဉာဏ်တဲ့လူကိုလမ်းပြနိုင်စွာရှိပါဗျာအဲ့တော့ဘုရားပွင့်တဲ့ကာလမှာဒီလမ်းကိုတွေ့ရတယ်ဟုတ်ပြီနော်အဲ့တော့ဘုရားပွင့်ခြင်းမပွင့်ခြင်းရဲ့အဓိပ္ပာယ်ကိုကြည့်ရင်ဘုရားပွင့်ရင်ဘယ်လမ်းပေါ်လာလဲနိဗ္ဗာန်လမ်းပေါ်ပါဗျာဘုရားမပွင့်ရင်နိဗ္ဗာန်လမ်းမပေါ်ဘူးဒီတော့ဒုဒကာဓမ္မတွေကိုဦးဇင်းကမေးမယ်မင်းတို့တွေဖျားပွင့်ကြပြီလားပွင့်အောင်ကြိုးစားနေပါတယ်ဗျာမင်းတို့အတွက်ဖျားပွင့်ပြီလားပွင့်အောင်ကြိုးစားနေပါတယ်ဗျာကဲထပ်မေးမယ်နော်ကို့အတွက်ဖျားပွင့်မပွင့်ဘာနဲ့ဆုံးဖြတ်မလဲဒါကြသူတို့နာဘူးတဲ့တရားထဲမှာမပါဘူးနော်သူတို့ကြက်ထားတယ်မှာမပါတော့သူတို့မဖြေတတ်တော့သီလသမာဓိပညာအကြောင်းကမပြောရသေးဘူးနော်ကဲဖြေတတ်အောင်တေချာစဉ်းစားဦးဇင်းကပြန်ပြောပြမယ်နော်သုက္ကတိလမ်းရဲ့ဒုက္ခတိလမ်းရဲ့အဲ့ဒီလမ်းနှစ်လမ်းကဘုရားမပွင့်လဲရှိတယ်ဘုရားပွင့်လဲရှိတယ်နိဗ္ဗာန်လမ်းကဘုရားပွင့်မှရှိတယ်ဒါဖြင့်မင်းတို့အတွက်ဖျားပွင့်ပြီလားပွင့်ပါပြီဗျာဟမ်ကောင်းပြီပွင့်မပွင့်ဘာနဲ့ဆုံးဖြတ်တယ်လဲအကျင့်နဲ့ခုရှေ့ကပြောထားတဲ့သင်ထားတဲ့သင်ရိုးတွေကနေဖြေရမှာလေကာယကံဝစီကံမနာကံကိုယ်သင်ရိုးထဲမှာမပါတဲ့ဟာဖြေရင်ဇံဘဝမှာမင်းတို့အောင်မလားမအောင်လို့ထိုင်ဒီ CMC ရဲရောက်နေတာဟမ်ပြန်ပြောမယ်နော်လူပြည်ကနေအခုမင်းတို့လူဘဝကနေလမ်းဘယ်နှသွယ်ရှိတယ်3သွယ်ဖျားပွင့်မှရှောက်နိုင်တဲ့လမ်းကတလမ်းပါရှိပါတယ်တလမ်းဘယ်လမ်းတော့ဒါဖြင့်ဖျားပွင့်ပြီဆိုရင်ဘယ်လမ်းရှောက်ရမှာပြန်မေးမယ်ကိုယ့်အတွက်ဖျားပွင့်မပွင့်ဘာနဲ့ဆုံးဖြတ်မလဲဟုတ်ပြီနည်းနည်းပေါ်လာပြီနော်ကိုလျှောက်တဲ့လမ်းနဲ့ဆုံးဖြတ်မယ်ဟုတ်လားဘယ်လမ်းလျှောက်နေမှဖျားပွင့်မှာလဲဒါဘောအမလီဒါရောက်ဖို့ကိုမင်းတို့ကတော်တော်ပြောယူအားတယ်လို့ပြောတာအဲ့ဒါကြောင့်နော်ငါဒါမို့စောစောကဆိုတာဒီနိုင်ငံခြားတော့ဗောလေမင်းတို့သူများတိုင်းပြည်တွေမရောက်ဖူးခင်ကဗမာပြည်ထဲမှာလဲပြီးတရားဟောနေတော့ကနိုင်ငံခြားကိုထွက်သွားကြတဲ့လူတွေကလူလေတွေတိတ်တော်တဲ့လူတွေလို့ငါထင်တာနော်အခုလက်တွေ့ကြပဲဟုတ်မှာဒီကောင်လေးအားလို့ကိုဒီရောက်နေတာနော်ကိုတိုင်းပြည်တဲ့ဘာလို့စားမှမသိလို့ဒီပြေးလာတာဟုတ်တယ်မလားဟုတ်ပါတယ်အေးအဲ့တော့အခုတော့သိပြီနေတော့အားလို့ဒီရောက်တာအဲ့တော့အခုကြည်စမ်းနော်ကိုအတွက်ဖျားပွင့်မပွင့်ကိုအတွက်ဖျားပွင့်ပြီးမပွင့်ဘူးဆိုတာဘာနဲ့ဆုံးဖြတ်မလဲဟုတ်ပြီဘယ်လမ်းလျှောက်နေမှဖျားပွင့်မှာလဲ
ရှင်းရလားရှင်းပါတယ်ဗျာကဲဦးစင်းပြောတာတဘာဝကြမကြကိုမင်းတို့တီလာသမားကြီးပညာတွေငါဘာမှမပြောသေးဘူးလေကွာအခုလမ်း3လမ်းနဲ့ပဲပြောနေတာဒီ3လမ်းနဲ့ပဲ choice လုပ်ပြီးဖြေရမှာပေါ့ဟုတ်ကလားလူပြည်ယောက်ျောင်းလမ်းနတ်ပြည်ယောက်ျောင်းလမ်းပဲရှောက်နေရင်ဒါဗုဒ္ဓဘာသာဖြစ်ပြီလို့ပြောလို့မရပါဘူးဒီထဲမှာငရဲယောက်ျောင်းလမ်းသွားနေတဲ့လူတွေရောမရှိဘူးလားရှိပါတယ်ဗျာအခုမင်းတို့ထိုင်းရောက်ပြီးမှသူများနိုင်ငံလာပြီးတော့အလုပ်လဲလုပ်ရသေးတယ်နော်အာဆီယံနဲ့သွားနေတဲ့ကောင်တွေရောမရှိဘူးလားရှိပါတယ်ဗျာချဲထိုးရင်သွားနေတဲ့ကောင်တွေရောရှိပါတယ်ဗျာဟောကြည်သားအဲ့လူတွေအတွက်မြတ်သလားရှုံးသလားရှုံးပါတယ်ဗျာဒါပဲကိုဘဝတန်ဖို့ကိုမသိတော့အရှုံးပေါ်နေရှင်းတယ်နော်ရှင်းပါတယ်ဗျာလူပြည်ရောက်လာတာခွေးဖြစ်ဖို့လားဟုတ်ပါဘူးဗျာနွားဖြစ်ဖို့လားဟုတ်ပါဘူးဗျာငရဲသွားဖို့လားဟုတ်ပါဘူးဗျာဟုတ်ပြီနော်ဟုတ်ပါဗျာအဲ့တော့ဗုဒ္ဓဘာသာဝင်တယောက်ရဲ့တန်ဖို့ဖြစ်ကြည့်ရင်နတ်ချမ်းသာလူချမ်းသာလောက်လုံနိုင်ရင်တောင်မြတ်သလားရှုံးလားရှုံးနေသေးတယ်ဒါဖြင့်တို့ကဘယ်လမ်းရောက်အောင်ရှောက်ခုတော့သိသွားပြီသူတို့သိသွားပြီနော်ကဲအဲ့တော့နိဗ္ဗာန်လမ်းလျှောက်တော့မယ်ဆိုရင်တို့ဘာလုပ်ကြမလဲဘယ်သူဆုံးမတိုင်းနေရအဲ့ဒါနော်တကယ်နိဗ္ဗာန်လမ်းကိုဘယ်သူပြသွားတာလဲဘုရားကလွယ်ပြီးတော့ပြနိုင်တဲ့လူရှိပါဘူးဒါဦးဇင်းတို့ဆိုတာကဦးဇင်းတို့ကိုယ်ပိုင်ဉာဏ်နဲ့ပြနေတာလားမြတ်စွာဘုရားရဲ့အဆုံးအမနဲ့ပြောနေတာလားမြတ်စွာဘုရားရဲ့အဆုံးအမနဲ့ပြောတာဦးဇင်းတို့တန်ဃာတွေဆိုတာကိုယ်စလဲတွေမြတ်စွာဘုရားရဲ့ကိုယ်စားသူတော်ကောင်းတို့ကိုဒီလမ်းတွေရှိတယ်ဆိုတာသတိပေးဖို့နော်လမ်းပြဖို့ဘုရားထားခဲ့တဲ့ကိုယ်စလဲတွေဟုတ်ပလားဒါဖြင့်ဦးဇင်းတို့ကကိုယ်ပိုင်လမ်းပြနေတာလားဘုရားရှင်ရဲ့လမ်းကိုတဆင့်ပြတာလားဒါဖြင့်တို့တွေအားလုံးကဗုဒ္ဓကိုယုံနေဆိုရင်ဗုဒ္ဓလျှောက်တဲ့လမ်းကိုကျင့်တတ်သလားအဲ့တော့လျှောက်တော့ဘယ်သူအဆုံးမတိုင်းလျှောက်အဆုံးမဆိုတာကမြတ်စွာဘုရားကမြေပုံပြခဲ့တာလေနော်နိဗ္ဗာန်သွားရလမ်းပြမြေပုံဟုတ်လားဒီမြေပုံကြီးတိုင်းလျှောက်ငါပြောသလိုလုပ်ရင်မင်းတို့ဘယ်ရောက်မလုပ်ရင်တော့ဒါဖြင့်အားလုံးရဲ့လုပ်ငန်းတာဝန်ကဗုဒ္ဓဘာသာကိုးကွယ်သူတိုင်းကိုးကွယ်သူတိုင်းဟာဘုရားကနိဗ္ဗာန်ပို့ပေးမှာလားမဟုတ်ပါဘူးဗျာဒါဖြင့်ဘုရားရဲ့တပည့်သားတွေကရှင်သာရိပုတ္တရာရှင်မမောက္ကလန်ကနေနောက်ဦးဇင်းတို့အထိဒီဦးဇင်းတွေကပို့ပေးမှာလားမဟုတ်ပါဘူးဗျာဒါဖြင့်ဘိုးဘိုးအောင်လာခေါ်မှတင်တယ်ဟုတ်ပါဘူးဗျာဒါဖြင့်နိဗ္ဗာန်ဘယ်လိုလုပ်ရောက်ကိုယ်တိုင်လျှောက်မှအဲ့ဒီရှောင်ဖို့အတွက်လမ်းပြခဲ့တာဘယ်သူလဲအဲ့ဒီသူပြတဲ့လမ်းတိုင်းရှောက်ရမှာဘယ်သူတာဝန်လဲဒါဖြင့်ရှောက်တော့မယ်ဆိုတော့ဘာလို့ရမလဲဆိုရင်တပ္ပပါပတ္တအခရဏမကောင်းမှုမှန်သမျှမလုပ်ကြနဲ့ပြန်ပြောမကောင်းမှုမှန်သမျှဘယ်သူကဆုံးမတာမြတ်စွာဘုရားတောင်တဆူရဲလားဘုရားရှင်တိုင်းဘုရားရှင်တိုင်းလားဒါဆိုငါတို့တန်ဖိုးထားတယ်မထားတယ်ဘုရားတိုင်းကဒီလမ်းလျှောက်ပြီးသူတို့ပဲရောက်သွားတာငါတို့လည်းဒီလမ်းကလိုက်ခဲ့လို့မပြောဘူးလားအဲ့လမ်းလိုက်တော့မယ်ဆိုအရင်ဦးဆုံးဘာမလုပ်ရဘူးမကောင်းဘူးကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်အားလုံးသိကြတယ်နော်အဲ့ဒီအလုပ်တွေမလုပ်ပါနဲ့လို့မြတ်စွာဘုရားမတားဘူးလားတားပါဗျာကဲမိကုန်းတစ်ခုမေးတော့မယ်ဘာလို့မြတ်စွာဘုရားမကောင်းမှုမလုပ်ပါနဲ့လို့တားတာလဲနိဗ္ဗာန်နဲ့လမ်းလွဲပြီးတော့အပေဒုက္ခတိရောက်သွားမယ်နော်မကောင်းမှုတွေလုပ်တယ်ဆိုရင်ဒီပုဂ္ဂိုလ်ဘယ်ရောက်မလဲနော်ဒါမှတ်တာဘယ်ရောက်မယ်ဘယ်မလို့ဒဲအိုးရဲရောက်ချင်လားမရောက်ချင်ဘူးဆိုရင်ဘာမလုပ်ရဘူးအဲ့တော့မကောင်းတာလုပ်ရင်မကောင်းကျိုးပေးမယ်ပြန်ဖြေကောင်းတာလုပ်ရင်အကြောင်းကောင်းမှအကြောင်းမကောင်းရင်အားလုံးနော်ဒီတရားကိုအကြောင်းအကျိုးဆိုတာကိုနားလည်ထားဖို့လိုတယ်နော်အတိတ်ကသူများအသက်သတ်ဖူးရင်ဒီဘဝမှာအသက်တို့ပါသူများလာတတ်မှာမဟုတ်ဘူးနော်သူများသူတတ်လို့ကိုလာကိုအသက်ခံရတာမဟုတ်ဘူးသူများအသက်တတ်ခဲ့ရင်ကိုလည်းအသက်တိုးမယ်
အကြောင်းမျိုးကြောင့်သူများတတ်လို့လဲသေနိုင်တယ်ရေနစ်ပြီးလဲသေနိုင်တယ်ဟုတ်လားသင်္ဘောမောက်ပြီးလဲသေနိုင်တယ်ကားတိုက်ပြီးလဲသေနိုင်တယ်တချို့ဘာမှမဟုတ်ပဲခလုတ်တိုက်ရင်တောင်သေနိုင်တယ်ငယ်ငယ်ရွယ်နဲ့ဘာလို့သေသွားသလဲအရွယ်မတိုင်ခင်အသက်တမ်းမပြည့်ခင်သေရတယ်ဆိုတာဥပ္ပစ္စေတကကံဆိုတဲ့သူများကိုတတ်ခဲ့ဘူးတဲ့ကံပါလို့ရှင်းမလားအဲ့တော့အဲ့ဒါကိုအကြောင်းတရားဒီဘက်ကသူများတတ်ခဲ့တာအကြောင်းတရားဆိုတော့ဒီလူကိုတတ်တော့ဒီလူကကိုယ်လိုက်တတ်မှာလားမဟုတ်ဘူးဒီလိုမဟုတ်ဘူးဟုတ်ပါလားဟဲ့အဲ့တော့ကောင်းတာလုပ်ရင်ကောင်းကျိုးပေးတယ်နောက်သူတစ်ပါးကိုလှူခဲ့တန်းခဲ့ပူးရင်ဖြစ်လေရမှာပစ္စည်းဥစ္စာပေါ်များမယ်ဟောသူများလှူဘူးရင်ကိုလိုတဲ့ချိန်တလိုက်ရင်ရလိုတရတယ်ဆိုတာအမွှေးတိုင်ထုံးလို့တော့မရဘူးနော်ဟမ်ဟုတ်လိုတာလူဘူးမှရှင်းသလားစားစရာလိုနေတဲ့လူစားစရာသူကဝတ်စရာလိုနေတဲ့လူနေစရာနေတဲ့လိုနေတဲ့လူသူလိုအပ်တာကိုလှူဒန်းပေးဘူးရင်ကိုလိုတဲ့အချိန်လဲရတယ်အကြောင်းကောင်းရင်အကြောင်းမကောင်းတော့အဲ့တော့မြတ်စွာဘုရားသည်မကောင်းမှုတွေမလုပ်ကြနဲ့ဆိုတာမကောင်းမှုဆိုတာအကြောင်းတရားမကောင်းကြောင်းတွေလုပ်ရင်ဒါကြောင့်မကောင်းမှုမလုပ်ပါနဲ့လို့တားခဲ့တာဒီဘာကြောင့်လဲမကောင်းကျိုးတွေရမှာဆိုလို့ပြန်ပြောအားလုံးသိပလားသိပါဗျာဒီရှိရဘေးသက်ကတော့သူတို့ကကြက်ထားတော့နော်သူကအပိုင်ရတယ်သူတို့ဖြေတယ်ဆိုပြီးနောက်ကမိမ့်မနေနဲ့ဘာမှသိလိုက်မှာမဟုတ်ဘူးနော်အဲ့တော့မှတ်ထားမကောင်းမှုတွေမလုပ်ပါနဲ့လို့ပြောတာသည်မကောင်းကျိုးတွေရမှာဆိုလို့ယုံသလားယုံရင်မင်းတို့ကမကောင်းကျိုးတွေလိုချင်တာလားကောင်းကျိုးတွေလိုချင်ဒါဖြင့်ကိုလိုချင်တဲ့အကျိုးတရားကိုကိုယ်တိုင်ရွေးချယ်ပြီးလုပ်လို့ရနိုင်မရနိုင်အခုမင်းတို့ငရဲသွားခြင်းကောငရဲရောက်ကြောင်းလမ်းနေမရှိဘူးလားရှိပါရဲ့အေးသူသက်သားမယ်သူခါခုံးမယ်သူများသားမရပြစ်မမယ်ဆိုရင်ဒါပဲငရဲမရောက်ဘူးလားမူသားပြောမယ်ဂုံးတိုင်မယ်ဆဲမယ်ဆိုမယ်ယုံရင်ကျမ်းတဲ့စကားတွေပြောမယ်တိမ်ပြင်းပေါ်ပြတဲ့စကားတွေပြောမယ်ဆိုပဲရောက်ငရဲမရောက်ဘူးလားရောက်တယ်ငရဲရောက်ကြောင်းလမ်းကောမရှိဘူးလားရှိပါရဲ့ဟာလူပြည်နတ်ပြည်ရောက်ကြောင်းလမ်းတွေရောရှိပါရဲ့အဲ့ဒီလမ်းကိုကိုယ်တိုင်ရွေးလို့နတ်ပြည်ဆိုတာအလိုလိုရောက်သွားတာလားဘုရားသခင်ပို့လိုက်တာလားဘယ်သူလုပ်တဲ့အကြောင်းတရားတော့ကိုကုသိုလ်ကောင်းမှုလုပ်ရင်ကောင်းကျိုးမရဘူးလားကောင်းတာလုပ်ရင်ကောင်းကျိုးပေးမယ်မကောင်းတာလုပ်ရင်ဒါကြောင့်မကောင်းမှုမလုပ်နဲ့လို့ပြောတာဘသူအတွက်ပြောတာလဲသိချလားကိုအတွက်ပြောတာလို့ယုံသလားယုံရင်ကိုတန်ဖိုးထားရင်အဲ့တော့တန်ဖိုးထားတဲ့လူတိုင်းကကောင်းမှုလုပ်ရမှာလားမကောင်းမှုလုပ်ရမှာမကောင်းမှုရှင်းတယ်နော်နောက်ကုသလတဥပတံပရကုသိုလ်ကောင်းမှုကိုပြည့်စုံအောင်ဖြစ်ရမယ်ဟုတ်တယ်ဒါဖြစ်ပါကောင်းမှုကုသိုလ်ကိုပြည့်စုံအောင်ဖြစ်ရမယ်အဲ့တော့နာဘူးပိသားဖြစ်တဲ့အတွက်ကောင်းမှုတွေကဘယ်တော့ပြည့်မလဲအဲ့တော့ဗုဒ္ဓဘာသာဝင်အားလုံးရဲ့ပန်းတိုင်ရပါလေဒါဖြင့်ငါတို့ကောင်းမှုတွေကိုဘယ်ရောက်တဲ့ထိလုပ်နေရပါဟေးနိဗ္ဗာန်ကိုရောက်တဲ့တိုင်အောင်နော်ဘယ်ကောင်းမှုပဲလုပ်ဒါနပဲလုပ်သီလပဲလုပ်ဘာဝနာပဲလုပ်ဘယ်ရောက်အောင်လုပ်အောင်ရှင်းတယ်နော်ရှင်းပါဗျာနောက်သစိတ်တပရိယောတပနစိတ်ကိုဖြူစင်အောင်ဟာအခုမင်းတို့ငါတို့ရဲ့စိတ်ထဲမှာမဲညစ်တတ်တဲ့ကိလေသာလောဘဒေါသမောဟမာနဒိဋ္ဌိအိတ်တမရှိအဘိဇ္ဇာပြပါလားမရှိဘူးလားရှိပါဗျာရှိတယ်အခုမင်းတို့အများကြီးစုဝေးနေကြတော့တယောက်နဲ့တယောက်မတည့်တဲ့လူတွေမရှိဘူးလားရှိပါဗျာတယောက်နဲ့တယောက်စမန်ခုတ်နေတာတွေရောရှိပါဗျာဟမ်စဉ်းစားတော့မတထောင်သားတွေတမိတဲကပေါက်တဲ့ကောင်တွေတောင်မတည့်ဘူးနော်အခုတယောက်နဲ့တယောက်ဒေသစုံနေရာစုံလူမျိုးစုံဇယိုက်စုံဆိုတော့ဝိဝါဒကွဲပြားမှုတွေနော်အလိုမကျမှုတွေသဘောမတူမှုတွေမရှိဘူးလားရှိပါဗျာကဲအဲ့ဒီလိုရှိနေတဲ့အခါကျတော့စိတ်ထဲမှာလောဘဒေါသမောဟကိလေသာတွေထမလာဘူးလားထလာရင်ကိုယ်နဲ့မတည့်တဲ့လူတွေ့ရင်စိတ်ကကြည်လာသလားနောက်လာလားနောက်ပါဗျာဖြူစင်လာလားမဲညက်လာလားမဲညက်ပါဗျာသိတယ်မျက်နှာကြည့်ရင်ကိုစူပုတ်လာဟမ်ဟုတ်ကလားဟုတ်ပါဗျာကိုချစ်တဲ့လူနဲ့တွေ့တော့ပြုံးလို့မျက်နှာကိုကသဘောပါသလား
အဲ့တော့ပြုံးလာတာလဲလောဘနော်လောဘနဲ့သေပဲသွားမှာမရဲမသွားဘူးပိတ်တာဖြစ်မှာအဲ့ချစ်တဲ့လူသားမှာတဝဲလဲလဲသရဲကြီးဖြစ်နေဆိုတာအဲ့ဒါလောဘရှင်းလားရှင်းပါပြီလောဘနဲ့သေရင်ဒေါသနဲ့သေရင်ဒေါသကြတာဒေအိုးတဲ့တန်းနေအောင်ပလုံငဲဆင်းသွားမှာရှင်းတယ်နော်ရှင်းပါပြီမောဟနဲ့သေရင်တလိ္ဆာဖြစ်မှာမောဟနဲ့သေရင်အဲ့တော့အဲ့ဒီတရားတွေကိုယ်ရင်ထဲမှာထားရမှာလားဖယ်ရှားပြရမှာစိတ်ကိုရှင်းထားအဲ့တော့စိတ်ရဲ့ဖြူစင်ခြင်းမဲညစ်ခြင်းကအလိုလိုဖြစ်လာတာလားကိုယ်တိုင်အားထုတ်ယူရတာလားအာကုသိုလ်ဖြစ်အောင်လဲဘယ်သူလုပ်ကုသိုလ်ဖြစ်အောင်ရောအမေတို့ကုသိုလ်အကုသိုလ်ဆိုတာသိလားကုသိုလ်ဆိုတာဘာလဲသာရုဗျာပိုင်လိုက်တာကြည်သာလောဘဒေါသမောဟမပါတဲ့ကာယကံဝစီကံမနောကံအလုတ်ဟာကုသိုလ်အကုသိုလ်ဆိုတာလောဘဒေါသမောဟပါတဲ့ကာယကံဝစီကံမနောကံလို့အဲ့တော့စိတ်ကမဲညစ်နေပြီဆိုကြတဲ့ကုသိုလ်ဖြစ်မလားအကုသိုလ်ဖြစ်မလားအကုသိုလ်ဖြစ်ရင်ချမ်းသာကြောင်းလားဆင်းရဲကြောင်းလားဆင်းရဲကြောင်းပါဗျာဒါပြင်အဲ့ဒါနိဗ္ဗာန်ရောက်ကြောင်းလားငရဲပြည်ရောက်ကြောင်းလားငရဲပြည်ရောက်ပါဗျာဒါကြောင့်မြတ်စွာဘုရားစိတ်ကိုဘာလို့အောင်ဖြူအောင်ထားမှလည်းဘသူအလုပ်တယ်တပည့်တော်လို့ကိုမလုပ်နဲ့ဘသူလုံးအဲ့တော့ကိုယ်တိုင်ကြိုးစားရင်မရဘူးလားရပါဗျာအဲ့တော့စိတ်ကိုကိုယ်တိုင်ဖြူအောင်လုပ်လို့ရမရရပါဗျာဒါဖြင့်တခုဖြတ်မေးပါဦးမယ်မင်းတို့စိတ်ညစ်တယ်လို့တခါတလေမကြုံဘူးလားကြုံပါဗျာဘယ်သူကြောင့်ညစ်လဲဟုတ်ပြီနော်သူများလာလောက်တာလားလောက်ပါဗျာအဲ့ဒီစိတ်ညစ်တဲ့စိတ်ပြက်တဲ့စိတ်အားငယ်တဲ့စိတ်ဘယ်သူမွေးထားတပည့်တော်မွေးထားပါဗျာရှင်းသလားရှင်းပါဗျာအဲ့ဒီစိတ်ကြောင့်ချမ်းသာသလားဆင်းရဲတာဆင်းရဲပါဗျာဒါဖြင့်မင်းတို့ဆင်းရဲအောင်ဘယ်သူလုပ်နေတာတပည့်တော်အဲ့ဒါတော့ကိုယ်တိုင်နဲ့ကိုယ်ကံသွားလိပဲတတ်နိုင်ရှင်းသလားရှင်းပါဗျာအဲ့ဒါမြတ်စွာဘုရားလမ်းပြထားတယ်နော်ကောင်းလဲဒီစိတ်မကောင်းလဲစိတ်ဆင်းရဲလဲဒီစိတ်ဒါပေမဲ့အဲ့ဒီစိတ်ကလေးကိုကိုယ်တိုင်ချမ်းသာတဲ့စီကိုပြုပြင်ယူလို့ရပါပါဗျာမြင့်မြတ်တဲ့စီကိုပြုပြင်ယူလို့ရပါပါဗျာဒါပဲအဲ့တော့စိတ်ဆိုတာအလိုလိုကောင်းလာမှလားကောင်းအောင်ပြင်မှကောင်းမှာကောင်းအောင်ပြင်မှကောင်းပါဗျာမသိမချင်းမှတ်ထားနော်တချို့ကတရားအားထုတ်เสียမလိုဘူးဆိုတဲ့လူတွေရှိသေးတယ်အားမထုတ်ဖဲနဲ့ကောင်းလာမလားကောင်းပါဗျာအခုကိုပဲကိုယ်စိတ်ကိုကြည့်ကိုယ်စိတ်ကိုမပြင်မဲနဲ့ကောင်းလာတယ်ဆိုတာရှိပါဗျာမွေးကလေးကရင်သူတော်ကောင်းအရိယာလေးမွေးလာတယ်လို့ရှိပါဗျာမွေးကလေးသူယုံမှလေးမွေးလာတယ်လို့ရှိမွေးတော့အတူတူပဲဒါပေမဲ့အဲ့ဒီစိတ်ထားတွေပတ်ဝန်းကျင်ရဲ့ရိုက်ခတ်မှုနော်မိဘရဲ့သွန်သင်ဆုံးမမှုကိုယ့်ရဲ့ဓာတ်ခံဒီအကြောင်းသုံးပါးဆုံပြီးတော့မှလူဆိုးလူမိုက်ကလည်းလူဆိုးလူမိုက်လမ်းကိုလျှောက်လူလိမ်မာလူကောင်းကလည်းလူလိမ်မာလူကောင်းလမ်းကိုလျှောက်ရှင်းတယ်နော်ရှင်းပါတယ်ဗျာအခုခင်ဗျားတို့ကသိနိုင်တဲ့ဘဝလားမသိနိုင်တဲ့ဘဝလားဒါဖြင့်သိတုံးမှကောင်းအောင်ပြင်သင့်မပြင်သင့်ပြင်သင့်ပါလေဗျာဘယ်သူအဆုံးမဒါဖြင့်စိတ်ကိုညှို့ပါဗျာနောက်ခန္တီပရမန်တဘောတိတိခဒါတော့အလုံးနာဘူးပြီးသားဆိုသိလိမ့်မယ်သီခံဆိုတာဘယ်သူကိုသီခံမလဲလောကရ၈ပါးပါတယ်လေအခုခင်ဗျားတို့အသက်နဲ့ခန္ဓာတည်မြဲနေသူဒီလောကရန်တွေနဲ့အမြဲကြုံတွေ့ပြီးမနေရဘူးလားမရပါဘူးဗျာအချစ်ဆုံးတငယ်ချင်းကလည်းအမုန်းဆုံးသူဖြစ်ခြင်းဖြစ်သွားတတ်တယ်ဟုတ်တယ်နော်မှန်ပါဗျာအညီညွတ်နေတဲ့အဖွဲ့အစည်းတွေကလည်းဖယိုဖယက်ဖြစ်ခြင်းဖြစ်သွားတတ်တယ်အဲ့တော့ရနေတဲ့စီးစိမ်ဥစ္စာတွေမထင်အမှတ်လောက်အောင်တိုးပွားလာတဲ့အခါလည်းရှိတယ်လို့မထင်မှတ်လောက်အောင်ဆုံးရှုံးသွားတဲ့အခါလည်းရှိပါဗျာဘယ်လိုလောကရန်မျိုးနဲ့ကြုံကိုချင်းတရားကိုအပြည့်စည်းမခံနဲ့အဲ့တော့လောကရန်ကိုသီခံဘယ်လိုသီခံမလဲဆိုရင်ကိုယ့်ရဲ့သီလသမာဓိပညာမပြည့်စည်အောင်သီခံဟုတ်ပြီနော်အားလုံးမှတ်မိတယ်နော်ဒီသဘောသဘာဝဟောနားလည်သလားနားလည်ပြီဒါမှကိုတန်ဖိုးထားတကယ်သီခံနိုင်တယ်ဆိုတာကမဟုတ်တာလုပ်တာကိုသီခံနေတာပြောတာမဟုတ်ဘူးအနိုင်ကျင့်နေတာကိုသီခံတာမဟုတ်ဘူးမဟုတ်တာလုပ်ရင်အမှန်ဖြစ်အောင်ပြန်ပြီးတော့ဖယ်ရှားပြရမယ်ပြန်ပြီးတွန်းလှန်ပြရမယ်ဒါကလောကရဲ့နိယာမတရား
Mahuda Ngonkan in the swing, Gogo and Guanyanilu. Shinano? Era Dicana Mogulunya. Dican Suraga, Logran. Puma Jonjulare, Labo, Alabo, Yado, Ayado, Nina, Batana, Dukan, Dukan, Jonare, Logran, Boma, Logan, Jonet Kai. Tila Mapia Siao, the Mari Mapia Siao, Pinya Mapia Siao. Kujana had a Tiali, Mamimali of Bene, the Yaro, Daikogu, Pyongyang Mama, Chinsound in our da, Logango, Dican and the Ulu call. Hobula? Kaumi. Neighbor Nam Parama. Neighbor Sure, Kilida, Ye, Neighbandi, Parama, Amia Somelu. Piashin and Piashin and up your ears. Do Aloha. Bandai a pit. Bewu yon one. Hello, do Palo low, pay all low. Hello, Bajan Jen. Pabio Bio. Neighbor Ness Sanchin as a car. Neighbor Ness Sanchin on me low. Neighbor Ness Sanchin at Jen. Da Alo. I told me on Josaba. Now, to me at the go. To the Bago, go say payment say out. Now, to the Bago, Suswajin Kayajin. To Jaungaja was so seven. Pay Yikis up a John de Ashibari. A John Maconglu. Gologina Mapilo, Piasi Gavisu, or a John Maconglu. Gologina Yavisuro. A John Gonglu. Chinadala. Nalondum Mamulu Amalua. Hey, Era, Padugo Mam so swene. Pogo Apian so swazia, Jow. Now, Padugo Mam Makay in it. How would I? A new bagado, Padugo Mam, Manyemane, Manesene. Go down to the one say them a say as in it. Go lay a say as in it. Padu Lanzino. Padu Somaro. Padu Rechiama. Who's in Pioni Dariga? Not on go on Biorala, Chichamu Pionida. Hobby, neighbor language showed on me so in Pia so much the Omaloa. Tea being my long. Jim being Sarame, Chepan and Shadow. Alum Yoda Namadika, Yaswa Pia, so much the Yago, Tia Loa. And a little Tishamadam, Yaswa Pia, so much the Yago, so much the Yalu Biono. That's why we are so much I have a little. They are a diao dialome. TB T a Tanchian. Bare Jimmy. Tidonja than ye, Camaro Bayao. Never me out Chimula. On the unit. Giame, Salam. Balode. Now the check. Party Mauki sat down, Party Maukatila, Yahama, Yahan Tila, Shula. Yahan a Titan and Tila, Sound Tame and Yahan Lupiolo. Yahan Pimala. Yojin, Yojamabo, Yahan Bonza Motaro, Yahan Lud of Yomabo. I met two good and Yahan Chitala. Pura Camero, Luboa Yamataula. Luchin would they come, a sound tame and Lulu. Or Sound Tame, Ama, Nama. No, Uji, Ule, Miji, Mile, Midway, no Yaupa, Kema, two chins in it to Shula. A two seekan to Lina, Chinto, Naima, Lu. Sime Kame Loyin, Lulu Biolo, Jinatala, Luna Titan at Tila Shiam, Yauja, Yaujane Titan at Tila Shiam, Yauja Sura, Mima Miatre, Akombala, Piware. Yampinya Chimare, say the border Yinchete. Ero, Yaujamiadi, a Mincheame, the border Chiame, no, Akako Pinayame, Loka a Jews how I am, Tama Yauja. Gina Yen, Naya Saloy, Yaujala de Lesala. Yauja Pietro, Yauja Chinsin Pie, Yaujebe. Mima Chinsin Pie. Shendala. And a body mauka the Lazara, Yigila Jula. A chica the cool Tiao, a chica Chinwon and Yam. Now like so, now like Chinwone, Yam. The king so in the king one and Yam, John so in Shendala. Put a minute, a low to master, a low to march Chinwone, Yame, a lotion so in
လောက်ရှင်ကျင့်ဝတ်နဲ့ညီရမယ်ဒါပါဠိမောက္ခသီလပဲရှင်းသလားအဲ့တော့ဒါဟာလောကအတွက်တန်ဖိုးရှိမရှိရှိပါပါဗျာအရေးကြီးမကြီးရှိပါပါဗျာစီကံမရှိတဲ့နေရာအောင်မြင်မှုဆိုတာမရှိပါဘူးဗျာကျင့်တတ်သလားကျင့်တတ်ပါအဲ့တော့ကိုဘဝကိုအောင်မြင်ခြင်းရင်စီကံရှိတဲ့လူဖြစ်အောင်ကြိုးစားဒါမိသားစုဆိုရင်မိသားစုလိုက်မိသားစုစီကံရှိရတယ်စီကံမရှိတဲ့မိသားစုကဖျို့ဖျဲပြိုကွဲပြီးတော့နောက်ဆုံးမှဆင်းရဲနွမ်းပါမှုနဲ့အဆုံးသတ်သွားတာပဲရှင်းသလားရှင်းပါဗျာဒါကြောင့်မို့တယောက်ချင်းနေရင်လည်းစီကံရှိရမယ်အဖွဲ့အစည်းနဲ့နေရင်လည်းစီကံရှိရမယ်အခုဒီဆက်ယုံကြီးတယ်မှာနေတော့ဒီဆက်ယုံစီကံတိုင်းလိုက်နာဖို့လိုအပ်မလိုအပ်လိုပါပါဗျာအေးအဲ့ဒါဘယ်သူအကျိုးအတွက်တော့ကိုအကျိုးအတွက်ပဲဒီလိုသေချာအောင်သိရမယ်ရှင်းသလားရှင်းပါဗျာအဲ့ဒါမြတ်စွာဘုရားပါတိမောက္ခေစတံဝရောမိမိနဲ့ရောက်ရဘဝထိုက်တန်တဲ့ကိုကျင့်တရားကိုလုံခြုံအောင်ထင်ရမယ်နောက်ဘောဇနမတ်တင်ကြီးအစာရဲ့အတိုင်းရှည်ကိုသိရမယ်အဲ့ဒီနေရာမှာဦးဇင်းကတော်ကောင်းတို့ကိုသတိပေးခြင်းနဲ့နော်အခုအသက်အရွယ်ရှိကြတော့မှစားကောင်းကောင်းနဲ့တွန်းစားရင်အရွယ်မတိုင်ခင်ယောဂဗျာတွေကန့်ညီလာလိမ့်မယ်အဲ့တော့အနာယောဂမဖြစ်အောင်အစားစားတတ်ဖို့လိုအပ်မလိုအပ်အဲ့တော့မင်းတို့သိပြီးသားဆိုတော့ဖြေလိုက်ပါအောင်အစားစားတာဘာအတွက်စားတာအာဟာရဖြစ်ဖို့ဘာဖြစ်ဖို့ဟေးဟိုနောက်ကတွန်းဆုပ်လုပ်နေတဲ့လူတွေဖြေစမ်းမှာအစားစားတာဘာလို့ဖို့အာဟာရဖြစ်ဘိုက်ပြေးဖို့လားမဟုတ်ပါဘူးဗျာအရသာခံဖို့လားမဟုတ်ပါဘူးဗျာဒါပေမဲ့မင်းတို့စားနေတာကအာဟာရပြည့်အောင်စားနေတာလားဘိုက်ပြေးအောင်စားနေတာစားလာပြီပြည့်အောင်ထဲနော်များစားနော်မြန်သေးပါလေများစားတော့မြန်သေးတယ်ဟဲ့တဲ့မှတ်ထားရှင်းသလားရှင်းပါဗျာအဲ့တော့ဘိုက်ပြေးအောင်မစားရဘူးတဲ့နော်အစာဟာခန္ဓာကိုယ်အတွက်ဘိုက်မပြေးအောင်3ပုံ1ပုံပဲစားရမယ်နောက်အားရှိမဲ့ခွန်အားဖြစ်စေမဲ့အစာမျိုးကိုရွေးပြီးတော့စားရမယ်ရှင်းလားရှင်းပါဗျာအဲ့ဒါဘာကြောင့်လဲမင်းအခုလူဘဝရောက်ခိုက်မှာလူပိသတဲ့အလုပ်လုပ်ဖို့အင်အားမရှိဘဲနဲ့ရမှာမရပါဘူးဗျာကဲအခုမင်းတို့စက်ရုံထဲမှာအလုပ်လုပ်တော့လကမှန်ရဖို့ကျမ်းမာရေးကောင်းဖို့မလိုဘူးလားလိုပါဗျာအေးခဏပြက်ကွက်နေမယ်ခဏနာမကျန်းဖြစ်နေမယ်အာအင်ဗလာချို့တဲ့နေမယ်ဆိုရင်သူများလက်ခံမလားမခံပါဘူးဗျာအေးသူတို့အပြစ်မပြောနဲ့လေကိုမမလုပ်နိုင်မနဲ့တို့အလုပ်လုံးမှပတ်စံပေးမှာဟုတ်ကလားမှန်ပါဗျာအဲ့တော့အဲ့ဒီအတွက်ကျမ်းမာရေးကောင်းဖို့မလိုဘူးလားလိုပါဗျာဒါဖြင့်ဒီအစာအာဟာရအရေးမကြီးဘူးလားကြီးပါဗျာဒါနဲ့မကဘူးမင်းတို့အသက်တိုးခြင်းလားရှည်ခြင်းရှည်ပါဗျာခဏပဲနေခြင်းလားကြာနေခြင်းကြာနေခြင်းအနာကင်းဖို့လိုအပ်မလို့လိုပါဗျာအေးအသက်ရှည်ပြီးအနာမကင်းမှုဆိုရင်ဟမ်ကိုယ့်အတွက်အကျိုးရှိပါမလားရှိပါဗျာခုဥစဉ်အသက်ဘယ်လောက်ရှိပြီသိလားတော်ပြီကွာပြန်လာကောင်းပြောပါ15နှစ်ပါညာတော်သေးတယ်ဘယ်နဲ့လာပြီလူ90နော်သက်50တကယ်တော့ငယ်လေးရှိသေးတာဒါပေမဲ့နော်အသက်40တကယ်ခွန်အားအကောင်းဆုံးနဲ့စွမ်းဆောင်ရည်အပြည့်ဆုံးအရွယ်နော်ကာယဗလဉာဏဗလစိတ်တဗလတွေပြည့်ဝတဲ့အရွယ်မှာစပြီးတော့စီးကြိုယောဂဖြစ်လာဟို10နှစ်ရှိဒီတော့ခန္ဓာကိုယ်ကစိတ်ရှိသလောက်အလုံးမလုံးနိုင်တော့ဟောအဲ့ဒါဘာဖြစ်လို့လို့ဆိုတော့ဟိုဘက်တုန်းကကျမ်းမာရေးဂယုစိုက်ခဲ့လို့လားမစိုက်ခဲ့လို့စိုက်ခဲ့လို့ဘုသူမင်္ဂလာအစားကိုတိတ်လောဘကြီးတာနော်ဘိုင်းမပြည့်ရင်ဘယ်တော့မှမရက်ဘူးပြည့်ပြီလို့ပြောရင်လည်းလက်ဘင်းရောက်နေနော်အစားကိုဘိုက်ပြည့်အောင်စားကြိုက်သည်မြဘုသူမင်္ဂလာမကြိုက်ဘူးဆိုတဲ့အစားကလည်းမရှိသလောက်ရှားတယ်နော်ဘာလာအကုန်တောင်းတယ်ဟုတ်ကလားဥစဉ်ညီတော်မှာခုနမင်းတို့ရှေ့တိုင်ပေးသွားတာဥစဉ်ညီတော်မှာဥဝိစာရလို့ခေါ်တယ်အဲ့တော့ तू ကဘာယောဂမှမရှိဘူးဘာယောဂမှမရှိဘူးပဲ तू ကအစားတောက်ကိုငယ်လေးကလေးကငယ်ဆိုတာလေးမင်းတို့ပြောယုံမှာမဟုတ်ဘူးမွေးကာစကလေးကကြီးများတာနော်အစားစားတတ်တဲ့အရွယ်ကလေးကရင်ထမင်းခွန်းတဲ့အရွယ်မှာအမေဆွဲလာတဲ့ဈေးချင်းတောင်းထဲမှာငားမြင်တာနဲ့ငိုတာအဲ့တော့မင်းတို့လိုနေရဆိုအတော်အဆင်ပြေတာပေါ့နော်အခုပင်လေသားတို့ဘာလို့ဆိုတော့ तू နဲ့ဝေးရောအဲ့တော့ငားမြင်တာနဲ့ तू ကငိုတာအဲ့တော့အစားစားပြီဆိုလဲဟိုဟာမစားခြင်းဘူးဒါမစားခြင်းဘူးဟိုဟာမကြိုက်ဘူးဒါမင်းကွာတော်တော်ခက်တာဒါလူတွေစားတာမင်းလည်းလူစားနော်ဘုသူမင်္ဂလာတော့ဒါပဲဘယ်အရောက်ကျွေးခြင်းရာကျွေးဒါမင်းတို့စားတာစားတယ်လူစားရင်ငါလည်းစားတယ်ငါလည်းလူပဲအကုန်စားတယ်
အဲ့လိုစားကောင်းကောင်းနဲ့စားလိုက်တာဘာပြောကောင်းနော်အသက်40နဲ့ဘာဖြစ်သွားစီးကြိုဖြစ်သွားတော့အခုစားကျင်နိုင်လဲသွားကျင်နိုင်လဲဆိုတော့ဦးဇင်းတို့နေ့လေတရားတစ်ပွဲဟောခဲ့ရတယ်နော်ဆွန်းစားပြီးတော့ဟောတယ်အဲ့ဒီမှာလည်းလူကတော်တော်အားကုန်နေအဲ့ဒါလေးမြန်ပြန်စီးလာတယ်စားရတဲ့ဆွန်းလေးကလည်းစီးကြိုတက်မှဆိုလို့တရားဟောနေရင်းနဲ့တွေးတိုးစီးကြိုတက်လာမှဆိုလို့နည်းနည်းလေးပဲစားတောက်ကလေးအဲ့တော့အဲ့ထက်ပူစားရင်လည်းကိုယ်ယောဂတက်တော့မှာအဲ့တော့ဒါလေးစားပြီးတော့တရားလဲဟောလိုက်ရောဘိုက်ထဲဘာမှမရှိတော့နော်အဲ့ဒါရေတွေတလန်းလုံးတောက်ပြီးတော့လာလိုက်တာဒီရောက်သွားရင်တော့ငါခဏတော့နားရမှာပဲခဏအိတ်လိုက်အိတ်ပြီးတော့အားပြန်ယူပြီးတော့မှညာဘွဲကိုဟောမယ်ပေါ့ဆိုတော့ဟိုအပြင်ဘက်ကလာကြိုတဲ့ပရိသတ်ကလာပြီးတော့ပြောပြတယ်ရှင်ဘုရားတဲ့တပည့်တော်တို့ကတရားမနာရဘူးတဲ့ဒါကိုရှင်ဘုရားကိုလာကြိုတာဘာဖြစ်လို့သူတို့ထဲဝင်လို့မရဘူးအေးဒါတော့မတတ်နိုင်ဘူးလို့သူတို့စီကန်းတယ်သူတို့ပဲလို့ဆိုတော့တင်ပါဗျာတဲ့တပည့်တော်တို့ကကိုရှင်ဘုရားကိုအားရအောင်ဖူးပြီးတော့လိုက်ပို့ပြီးမှပြန်มาတဲ့ဆိုတော့သူတို့အားရအောင်ဖူးဖို့ထိုင်နေကွာမလုံနိုင်တော့ဘူးနော်အဲ့တော့ကပ္ပိယတွေကိုမျက်စပ်ပြဟေးကြီးလှုပ်ကြအောင်ချီလှုပ်ကြအောင်ဆိုတော့သူတို့အလုံးတောင်းမှပြီးအကုန်ပြန်ခေါ်ထုတ်သွားတော့ကဲသူတို့လည်းထုတ်သွားပြီ9နာရီလည်းထုတ်ပြီတရားဝဲဘယ်နာရီထားမစမှာတော့ဆို10နာရီတရားဟိုစားလည်းရှာသေးတာနော်အဲ့တော့စာကြည့်ရင်းနဲ့ခေါင်းအမူလာမရဘူးကွာအိတ်ကွာအိတ်လဲပျော်လိုက်ခါရှိသေးတယ်ကပ္ပိယထတဲ့သွားမယ်တရားပွဲတဲ့အိတ်ချင်မှုလို့နဲ့ထလာဒီမှာလှနဲ့တုံပြီးတော့ခုနပလင်ပေါ်တုံးကတော်တော်စတက်ခါစားအခြေအနေမကောင်းဘူးပုံလဲသွားမလားလို့စိုးရိမ်နေရတယ်အခုတော့သူတို့နဲ့ပြောရင်းဆိုရင်နည်းနည်းတော့အဆင်ပြေလာပါပြီနော်အဲ့ဒါဘာလဲဆိုတော့စီးကြိုရဲ့တတိအဲ့တော့စီးကြိုတက်လာပြီဒါမှမဟုတ်ကျသွားပြီကျသွားရင်လည်းမလုံနိုင်တော့တက်လာရင်လည်းမလုံနိုင်တော့ဘယ်သူပြစ်တော့မင်းတို့နဲ့မဆိုင်မင်းတို့နဲ့ငါနဲ့ခုမှတွေ့တာဘယ်နဲ့လကားနေလာပြီဒါနော်ဓာခုတ်ရလက်ဝင်ရှိုးကျင်တာနေတို့အဲကြောင့်ခုနှကောင်ထောင်တဲ့ခုထိမတွေ့ရသေးဘူးနော်ပြောအေးကိုချင်းတရားမှာအာနေချက်ရှိသွားတယ်နော်အစာရဲ့အတိုင်းရှိကိုမသိတော့ကိုခွန်အားဖြစ်ဖို့ဖြစ်လာသလားယောဂတိုးဖို့ဖြစ်လာတယ်မှတ်ထားပါနော်အခုဦးဇင်းတို့ဒါမှမဟုတ်သူမင်္ဂလာကိုဘာလို့သမရမလုပ်တယ်လို့မေးရင်အဲ့စီးကြိုယောဂကြောင့်သမရမလုပ်တယ်နော်တော့နိုင်ငံကောင်းဆောင်လုပ်ပြီးမြန်မာနိုင်ငံကိုပြင်မလို့ဟိုကောင်းတွေကိုဂုတ်ကဆွဲပြီးဖယ်ထုတ်မလို့အခုအဲ့ဒါသူတို့ထုတ်ဖို့နေနေတာကိုကလန်လဲနေလို့နော်သဘောပါသလားဟိုမသူတော်တွေကြည်သိကြည့်လို့ရတာမဟုတ်တရားအာမတန်လို့မန်လျှော့နေရတာနော်အဲ့ဒီစီးကြိုယောဂကြီးကိုလည်းသိကြည်နေတာမဟုတ်နေတိုင်းရံဖြစ်နေတာတကယ်တော့သူ့ဟာသူလာခြင်းလို့လာတာလားကိုခေါ်ထားလို့လာတာမခေါ်ပါဘူးခါတဲ့သူတို့ကငါဆိုတော်တော်ပို့ခြင်းနော်သဘောပါတယ်နော်ဒါပြင်အစာရဲ့အတိုင်းရှိကိုသိရမယ်အဲ့တော့အားလုံးအခုအရွယ်ရှိတုံးမှာဂရုစိုက်ပါနော်စီးကြိုသမားဆိုတာအစာတော့ရန်ကားပြီးတော့အိတ်အနေများတဲ့လူဖြစ်ပါတယ်နော်ပြင်းတဲ့လူမှဖြစ်ပါတယ်ဟုတ်ပြီလားအဲ့တော့အခုအစာစားပြီးမျက်တောင်လေးဆင်းလာပြီဆိုရင်သိကြတဲ့စီးကြိုစီသွားတော့မှာအဲ့တော့ဒေါသကြီးတဲ့လူတွေဟာကင်ဆာယောဂဖြစ်တာမြန်ပါတယ်နော်အပြင်းထူတဲ့လူတွေကစီးကြိုယောဂများဖြစ်ပါတယ်လောဘအားကြီးတဲ့လူတွေကတော့သွေးတိုးယောဂဖြစ်ပါလိမ့်မယ် gain သဘောပေါက်ပြီလားရှင်းတယ်နော်ဒါပြင်အားလုံးကိုပမာဏကိုသိပြီးတော့ကျမ်းမာရေးစောင့်ရှောက်တတ်ဖို့လိုအပ်မလိုအပ်ကျမ်းမာရေးမကောင်းရင်အသက်ရှင်နေလဲအလကားပဲရှင်းသလားအခုဆိုဦးဇင်းတို့ဆေးသက်ပဲရှိတယ်စားကျင်တာကအစားတွေနော်ဒူရင်သီးတွေတွေ့လိုက်ချင်တယ်တရသီးတွေတွေ့ချလိုက်ချင်တယ်နော်ရေခဲမို့အားသိကြိတ်တာပေါ့နော်တိုးလို့မရဘူးတိုးလိုက်တာနဲ့ဟိုနောက်ကတက်လာပြီတက်ပြီးရင်လည်းသူကတော်တော်ပြန်မဆင်းဘူးဒီတကောင်းသားဆေးတွေအများကြီးတော့ကြောက်ကထိလာရောသဘောပါလားအဲ့တော့ကိုယ်ခန္ဓာကိုတကယ်လောကအတွက်အလုတ်လုတ်ချင်ပြီးလုတ်တက်လာပြီးလုံနိုင်လာပြီးဆိုတဲ့အချိန်ကျမှအခုမှနောင်တရနေလို့ဘို့ပဲအဲ့တော့နောင်တမရရအောင်အစာရဲ့အတိုင်းရှည်ကိုသိရမယ်အဲ့တော့နှစ်ချက်မှတ်တာပါအစာစားရင်တစ်ဘေးမဖြစ်အောင်စားပါဘာလဲဘေးမဖြစ်အောင်စားပါအခုဟင်းကြုံမုံနေအသားမုံနေအနေရဖြစ်တာသိလားသိပါ
tiền short the German man test up nếu Yuria giao là rồi Yuria chết thì bà đi đáp bị mà la đáp bị rồi the German mà bảo là cao nào bộ hay là sĩ chủ miền phía mình luôn tôi bây giờ giao chùa vi ta ngã bị chùa vi ta bây giờ giao lấy bà ngã bị lấy bà the German tôi xong cao thế lại Yuria hen tôi bà làအဲ့တော့စီးကြိုမြန်မြန်ဖြစ်မဲ့သတိထားစီးကြိုကြောက်เสียကောင်းလို့ပြောတာနော်အဲ့တော့အစာရဲ့အတိုင်းရှည်ကိုသိရမယ်ဘယ်သူကပြောတော့အရေးကြီးလို့လားမကြီးလို့လားတပ်ပေတတ္တအာဟာရထိတိကတရားအားထုတ်လဲကျမ်းမာရေးကောင်းမှအာဟာရပြည့်စုံမှကာယဗလရှိမှစိတ်တဗလရှိရှင်းလားအခုလူဘဝမှာယက်တည်နေတဲ့နေရာလဲသိက္ခာသမารီနဲ့ပြည့်စုံတဲ့တယောက်ပုဂ္ဂိုလ်တယောက်ဖြစ်ခြင်းခိုင်လုံတဲ့ကျမ်းမာရေးနဲ့ခွန်အားဗလားလိုအပ်မလိုအပ်အဲ့ဒါကြောင့်သီလဆောက်တည်လဲခွန်အားဗလားရှိမှတရားထုတ်လဲခွန်အားဗလားရှိမှလောကအလယ်မှာတင်းတင်းတဲတဲဖြောင်းပြောင်းမတ်မတ်နေခြင်းရင်လဲခွန်အားဗလားရှိမှဒီတော့သဗ္ဗေတ္တအာဟာရထိတိခါဆိုတဲ့အတိုင်းအာဟာရပေါ်မှာမိခိုနေတာဖြစ်တဲ့အတွက်အာဟာရမိဝဲတဲ့နေရာမှာဘေးမဖြစ်အောင်မိဝဲတတ်ဖို့လိုအပ်မလိုအပ်နံပါတ်1ကစားတဲ့အစာတိုင်းအာဟာရဖြစ်အောင်စားပါရှင်းတယ်နော်နောက်တစ်ခုအရေးကြီးတာကပန်တင်စတယနာတနယဟန်များအတွက်ကြတော့တောကြောင်တောင်ကြောင်စိတ်ငြိမ်ရာမှာချင်းကပ်လို့ပြောတယ်လူတွေအတွက်ကြတော့အာယုံတွေနောက်မလိုက်နဲ့ဗါတဲ့အာယုံတွေနောက်မလိုက်အခုအသက်ဆန်းပေါ်သမျှအာယုံတွေမရှိဘူးလားအသက်ပေါ်တိုင်းသာလိုချင်နေတယ်ဆိုရင်မင်းတို့ရှာတဲ့ပတ်စံလောက်ပါမလားမလောက်ရင်ချမ်းသာမလားဆင်းရဲမလားအဲ့တော့အကျွေးတင်မယ်နော်လောဘကြီးလာမယ်အဲ့တော့အမှားယွင်းနေလှုပ်လာမယ်ဆိုရင်ဒီဘဝမြတ်မလားရှုံးမလားရှုံးပါဗျာဒါဖြင့်စီကံရှိတဲ့ဘဝကိုထူထောင်တတ်ဖို့လိုအပ်မလိုအပ်ဒီအတွက်အာယုန်တွေနောက်မလိုက်နဲ့ပြန်ပြောသမ်းအာယုန်တွေနောက်မလိုက်ပါဘူးအဲ့ဒီအာယုန်တွေကိုခုံမင်နစ်သက်နေမယ်ဆိုရင်ချမ်းသာမလားဆင်းရဲမလားဆင်းရဲပါဗျာကောင်းပြီနောက်ဆုံးတစ်ချက်ပြောတော့မယ်အဓိစိတ်တေစအာယောကောစိတ်ကိုအစိုးရသူဖြစ်ရမယ်ပါတယ်လေစိတ်ကိုအစိုးရသူဖြစ်ရပါဗျာကဲအဲ့ဒါတော့တခြားလုံးဖြေလာကြတဲ့ကိုကိုတွေမမတွေနော်နဲ့အတူအားလုံးစဉ်းစားပြီးဖြေစမ်းပါကိုယ်စိတ်ကိုအစိုးရတဲ့လူဆိုတာဘယ်လိုလူမျိုးတော့ဟုတ်တာပေါ့စိတ်ကိုနိုင်တဲ့လူပေါ့အစိုးရတဲ့လူဆိုတာစိတ်ကိုနိုင်တဲ့လူပဲအဲ့တော့စိတ်နိုင်တဲ့လူဆိုတာဘယ်လိုပုဂ္ဂိုလ်ကောင်းပါလေအဲ့ဒီဖြစ်သီလသမารိပညာဆိုတာကိုယ်တဏ္ဍာမှာအလုံးနဲ့အခဲနဲ့အမြဲတမ်းရှိနေတာလားမှန်ပါဗျာမရှိတော့ဒီသီလသမารိပညာအတွက်အားထုတ်နိုင်တဲ့ပုဂ္ဂိုလ်အားမထုတ်နိုင်တဲ့ပုဂ္ဂိုလ်နှမျိုးမရှိဘူးလားရှိပါဗျာအဲ့တော့စိတ်ကိုအစိုးရတဲ့ပုဂ္ဂိုလ်ဆိုတာကိုလုံးမဲ့ကုသိုလ်အလုပ်ကိုအောင်မြင်အောင်လုပ်နိုင်တယ်ကိုရှောင်ရှားမဲ့အာကုသိုလ်အလုပ်ကိုလည်းအောင်မြင်အောင်ရှောင်ရှားနိုင်အဲ့တော့မလုတ်တဲ့အလုပ်ကိုမလုတ်ဖဲနေနိုင်တယ်လုတ်တဲ့အလုပ်ကိုအောင်မြင်အောင်လုပ်နိုင်မှဒီလိုလေးမှတ်ထားရှင်းသလားစိတ်အလိုလိုက်လိမ့်မရှိဘူးစိတ်အလိုဆိုတာစိတ်ကကိလေသာနဲ့ပေါင်းနေတဲ့အတွက်ကိလေသာအလိုလိုက်ရင်ဒီပုဂ္ဂိုလ်အောင်မြင်သူဖြစ်မလားကြာရှုံးသူဖြစ်မလားကျင့်တတ်သလားအဲ့တော့ဒါပါလို့ပြောရလဲဆိုတော့ဦးဇင်းတို့တော်ကောင်းတို့တွေအခုတန်မြာထဲမှာကျင်လည်နေကြတယ်ဆိုတာမသိကြဘူးလားသိပါပါဗျာခုနကပြောလိုက်တယ်30နဲ့တပုံမှာဦးဇင်းတို့တော်ကောင်းတို့ကျင်လည်ပြီးမနေကြဘူးလားသိပါပါဗျာနေကြတော့ဒီဘုံတွေကိုကျင်လည်အောင်လုပ်နေတာဘာလို့လဲဆိုတော့စောစောကတော်ကောင်းတို့ဆိုသွားတဲ့ထဲမှာရှိတယ်လင်္ကာလေးတစ်ခုအဝိဇ္ဇာနဲ့တဏှာအရင်းခံနော်ဒီမှာကြည့်အဝိဇ္ဇာနဲ့တဏှာဒီစဝိုင်းကြီးအလဲကောင်းမှာသူ့ကိုထင်ထင်ရှားရှားရေးထားတာတွေ့လားတွေ့ပါဗျာအဲ့တော့တို့တန်တရားလေယာချင်းရဲ့အကြောင်းရင်းခံဟာတဲ့ဘယ်သူနဲ့ဘယ်သူတော့အဝိဇ္ဇာဆိုတာကမသိတာပါဗျာဘာမသိတာအကုသိုလ်အကုသိုလ်အေးကုသိုလ်အကုသိုလ်ကိုလည်းမသိဘူးအကြောင်းအကျိုးကိုလည်းမသိပါဗျာအမှန်မှန်ကိုလည်းမသိပါဗျာအဲ့တော့အကောင်းဆိုးအကြောင်းအကျိုးအမှန်မှန်ကိုမသိတာကိုဘာခေါ်လဲဝိဇ္ဇာတနည်းအားဖြင့်သစ္စာ၄ပါးမသိတာအဝိဇ္ဇာပါဗျာဆင်းရဲအကြောင်းကိုလည်းမသိဘူးချမ်းသာအကြောင်းကိုလည်းမသိဘူးဆင်းရဲအကျိုးကိုလည်းမသိဘူး
ချမ်းသာအကျိုးကိုလည်းမသိဘူးဆင်းရဲခြင်းအကျိုးကိုလည်းမသိဘူးချမ်းသာခြင်းအကျိုးကိုလည်းမသိတာကိုပါခေါ်လဲမသိတဲ့အဝိဇ္ဇာနောက်ကနေတဏှာဆိုတာလိုချင်မှုတတ်မဲ့မှုနှစ်သက်မှုตาယာမှုချစ်ခင်မှုတဏှာရဲ့နာမည်ကအတိတ်ပဲအများကြီးပဲအဲ့တော့အခုသူတော်တို့ကိုဘဝလေးကိုမตาရဘူးလားဟောตาရတာလည်းဘယ်သူတော့တဏှာပါဗျာဒါဖြင့်ကိုကမချစ်ဘူးလားချစ်ပါတယ်ဗျာချစ်တာဘယ်သူတော့တဏှာပါဗျာအဲ့တော့အခုစားနေတောက်နေရတာကိုမကျေနပ်ဘူးလားကျေနပ်ပါဗျာအဲ့တော့စားတောက်ရင်ပျော်နေတာလဲတဏှာပါဗျာဝင်ရင်စားရင်ပျော်နေတာလဲတဏှာပါဗျာကျေနပ်သလားကျေနပ်ပါဗျာအဲ့တော့ကိုသားသမီးရောကိုမချစ်ဘူးလားချစ်ပါတယ်ဗျာကိုညီကိုမောင်နှမရောကိုမချစ်ဘူးလားချစ်ပါတယ်ဗျာဒါဖြင့်အဲ့ဒီလိုချစ်နေတာပါလဲတဏှာပါဗျာကိုဘဝလေးကိုရောချစ်ပါတယ်ဗျာအဲ့တော့အဲ့ဒီတဏှာရှိနေသည်၍ဒီတန်တရားတွေကထွက်နိုင်ကြအကြောင်းမရှိပါဘူးဗျာအဲ့တော့ဒီတန်တရားတွေကမထွက်နိုင်အောင်မင်းတို့ကိုချော့ထားတာဘယ်သူတို့တဏှာပါဗျာတဏှာဒါပေမဲ့မင်းတို့ကြားဘူးနာဝရှိတဲ့လူတွေဆိုတော့ငါလော်လော်ပဲပြောမယ်တကယ်လောကမှာရှိတာကခန္ဓာဘယ်နှပါးကြားဘူးတယ်အချင်းချုပ်ရင်ရုပ်တရားနဲ့ဟုတ်ပြီဟဲ့အဲ့တော့အဲ့ဒီရုပ်တရားကိုမြဲတဲ့တရားလားမမြဲတဲ့တရားလားမြဲတဲ့တရားပါဗျာကိုပိုင်သလားမပိုင်ဘူးလားမပိုင်ပါဘူးဗျာဒါပေမဲ့မင်းတို့ယုံကြည်ပြစ်လိုက်တော့မရပါဘူးဟမ်မရတာလားမပြစ်နိုင်တာလားမပြစ်နိုင်တာပါဗျာအဖေကနော်ဘယ်သူကြောင့်မပြစ်နိုင်တာဟောဒီယုံကြည်မမြဲမှန်းတော့မသိဘူးလားသိပါပါဗျာသိရင်ဝိဇ္ဇာဖြစ်ပြီအဝိဇ္ဇာကဝိဇ္ဇာဖြစ်နေပြီဒါပေမဲ့ဒီဘက်ကတဏှာကကိုယ်ယုတ်ကိုစွန့်နိုင်စွမ်းမရှိပါဘူးကဲဒီနံရောမြဲသလားမမြဲပါဘူးဗျာနံပေါ်သမျှတရားတွေကကိုပိုင်တဲ့တရားလားမပိုင်တဲ့တရားလားအားလုံးကဖြစ်ပြီးရင်ပြည့်နေပေမဲ့ဒီနံကိုရောစွန့်နိုင်သလားမေးရင်မစွန့်နိုင်ပါဘူးဗျာဘု து စိတ်တော့ငါစိတ်ဟုတ်ကလားဘု து စိတ်တော့ငါစိတ်ဘု து ယုတ်တော့ငါယုတ်ဟုတ်လားငါယုတ်ငါနံငါစိတ်ဆိုပြီးတော့ငါလင်ငါမယားငါသားငါသမီးငါပစ္စည်းငါဥစ္စာနဲ့တငါရဲငါပြီးတော့နေကြတဲ့အတွက်တော်ကောင်းတို့မှာဘသူလှည့်စားသမျှခံရတာရှင်းသလားရှင်းပါဗျာအဲ့တော့ဒီတဏှာကသူတော်ကောင်းတို့ကိုအရင်ခံထားပြီးအဝိဇ္ဇာနဲ့တဏှာအရင်ခံဥပါဒံကံကြောင့်ယုံနံပေါ်မပြောဘူးလားဥပါဒံဆိုတာကတဏှာရင့်ကျက်လာတာတဏှာကလိုချင်နှစ်သက်တာဥပါဒံကဆွဲလန်းတာဥပါဒံကဘာဖြစ်လဲအဲ့တော့အခုခင်ဗျားတို့သားဆွဲသမီးဆွဲဆေဆွဲမျိုးဆွဲအဆွဲမျိုးစုံမရှိဘူးလားရှိပါဗျာအဲ့ဒီအဆွဲတွေနဲ့အတူအခုဒီမှာလာလောက်ကြတာအဖေအတွက်အမေအတွက်လင်အတွက်မယားအတွက်ကိုယ်ရည်ရွယ်ချက်နဲ့ကိုအဆွဲနဲ့ကိုအလုံးမလုပ်ကြဘူးလားလုပ်နေကြတာကကာယကံဝစီကံမနောကံအဲ့ဒီကံတွေလုပ်ခဲ့တဲ့အခါကျတော့တဏှာဥပါဒံခိုင်းသမျှကံသာလို့ရင်ကာမဘဝပစ္စယဇာတိဆိုရင်တန်တရားဘာဖြစ်မှာလဲလာတော့ဇာတိပိဘာသစ္စာဇာတိရရင်နောက်ကသရမရဏဟောနေမလားဒါဖြင့်သရမရဏဟောဘာသစ္စာဒါဖြင့်ခုခင်ဗျားတို့တဏှာဥပါဒံခိုင်းသမျှလုပ်နေတာဒီချမ်းသာကြောင်းလားဆင်းရဲကြောင်းလားဒါမို့လို့တဏှာဥပါဒံကံကိုဘာသစ္စာပြောတော့သမုဒိယသစ္စာဘာသစ္စာသမုဒိယဆိုတာဆင်းရဲကြောင်းသမုဒိယဆိုတာဆင်းရဲကြောင်းလုပ်ရင်ဆင်းရဲကြိုးရမယ်ပြန်ပြောအဲ့တော့တို့တသံတရားလုံးလှုပ်လာတာကဆင်းရဲကြောင်းလှုပ်လိုက်ဆင်းရဲကြိုးရလိုက်ပြန်ပြောသားဆင်းရဲကြောင်းလှုပ်လိုက်ဆင်းရဲကြိုးရလိုက်ဆင်းရဲကြောင်းလှုပ်လိုက်ဆင်းရဲကြိုးရလိုက်အတိတ်ကလည်းလှုပ်ခဲ့တာချမ်းသာကြောင်းလားဆင်းရဲကြောင်းလားဆင်းရဲကြောင်းပါဗျာအတိတ်ကလှုပ်ခဲ့တာချမ်းသာကြောင်းလားဆင်းရဲကြောင်းဆင်းရဲကြောင်းပါဗျာအတိတ်ကလှုပ်ခဲ့တာဆင်းရဲကြောင်းလားချမ်းသာကြောင်းချမ်းသာဆင်းရဲရှိလို့ငါသိတယ်နော်ဒါသုံးကမေးလို့အတန်ပြောက်သွားတာလေးကဆိုလှုပ်ကိုမလှုပ်တော့အဲ့ဒါမပိုင်ဘူးလို့ပြောတာနော်ဒီမှာအတိတ်ကလည်းဗာသစ္စာတယ်လို့သမုဒိယသစ္စာပါဗျာသမုဒိယဆိုတာချမ်းသာကြောင်းလားဆင်းရဲကြောင်းဆင်းရဲကြောင်းလှုပ်ရင်ဆင်းရဲကြောင်းပါဗျာအခုရထားတဲ့ခန္ဓာကြီးကချမ်းသာသလားဆင်းရဲသလားဆင်းရဲပါဗျာနင်တို့ခန္ဓာတနေ့တခြားကျွေးရင်မွေးရင်ပြုစုရင်နဲ့ပြိုလာသလားအိုလာသလားအိုပြီးရင်နာပြီးရင်နေတိုင်းလည်းလို့ထမင်းမကျွေးလို့အိုတာလားကျွေးနေရနဲ့အိုတာလားရေမချိုးလို့အိုတာလားရေချိုးရနဲ့အိုတာလားမအိုနဲ့လို့တာမနာနဲ့လို့ပြောမသိနဲ့လို့တောင်းပန်ဒါဖြင့်ကိုပိုင်တဲ့ခန္ဓာလားမပိုင်တဲ့ခန္ဓာ
ဘာသစ္စာကြီးတော့ဒါဖြင့်လက်ရှိရထားတာဘာသစ္စာဒုက္ခသစ္စာရထားတဲ့အတွက်အခုခင်ဗျားတို့အတိတ်ကလုတ်ခဲ့တာသိကြတယ်ဘာလုတ်ခဲ့တာဒုက္ခသမုဒိယဆင်းရဲကြောင်းလုတ်ခဲ့တာဆင်းရဲကြောင်းလုတ်လို့ဒါဖြင့်အတိတ်ကတို့ဘာလုတ်ခဲ့တယ်ဆင်းရဲကြောင်းလုတ်တော့အခုဘာရတယ်အခုဆင်းရဲကြောင်းထပ်လုတ်ရင်ရှင်းသလားရှင်းပါပြီဗျာအဲ့တော့အဲ့ဒီဆင်းရဲကြောင်းမလုတ်မိအောင်ကြိုးစားကြဖို့လိုအပ်မလို့อ่ะလိုအပ်ပါဗျာအဲ့တော့ဆင်းရဲကြောင်းမှသိပါရဲ့တန်းနဲ့လုံနေသေးရင်တော့ဘာပဲရမှာဆင်းရဲလို့ပဲရမှာပါဗျာရှင်းသလားရှင်းပါဗျာဒါဖြင့်နင်တို့ဘာလို့ဆင်းရဲနေတာလဲဆင်းရဲကြောင်းလို့ပါဗျာဘာလို့ဆင်းရဲလဲဆင်းရဲကြောင်းလို့ပါဗျာအဲ့တော့ရှေ့လျှောက်ချမ်းသာခြင်းလားဆင်းရဲခြင်းလားချမ်းသာခြင်းဘာလို့ကြချမ်းသာကြောင်းလို့ရမယ်ဘာလို့ရမလဲအေးဆင်းရဲကြောင်းလုံနေပြီးချမ်းသာရခြင်းလို့တော့မရပါဘူးဗျာကဲဒါဖြစ်ရင်နော်ဆင်းရဲကြောင်းတရားတွေကိုစွန့်လွတ်နိုင်အောင်ကြိုးစားဖို့လိုအပ်ပါဗျာကောင်းပြီအဲ့ဒါလေးကိုဦးဇင်းကနမူနာဝတ္ထုလေးတစ်ခုနဲ့ပြောမယ်နော်ကိုဘဝနဲ့ကိုနှိုင်းရှင်ပြီးတော့ဦးဇင်းတို့တရားတန်ဝေခယူရအောင်နော်အဲ့တော့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးတာဝတိပြည်ဇေတဝန်ကျောင်းတော်မှာသတင်းသုံးဘယ်မှာလဲတာဝတိပြည်ဇေတဝန်ကျောင်းတော်မှာသတင်းသုံးနေပြီးတုန်းကဖြစ်ပျက်ခဲ့တဲ့ကိစ္စလေးတခုအဲ့ဒီမှာတာဝတိပြည်မှာအလွန်ချောမောလပပြီးတော့ဥပရိကြည်လင်နဲ့တရုတ်သားလေးတယောက်မွေးလာအဲ့ဒီကလေးကထူးခြားတယ်ရုပ်ဆင်းယူပကာယကလည်းကြည်လင်းနေတယ်မြင်သူတကာတိုင်းကဒီကလေးကိုတွေ့တာနဲ့ချစ်ခင်တဲ့စိတ်ပေါ်လာတယ်ဘာဖြစ်လို့လဲဆိုတော့ကဲတူတူပဲပြောမယ်ဒီကလေးကအရင်ဘဝကဗြဟ္မပြည်ကလာတာဘယ်ဟာဗြဟ္မပြည်ကနေစုတည်လာတာဆိုတော့ဗြဟ္မာဆိုတာက32ဘုံမှာအောက်ဆုံးကလားထိပ်ဆုံးကလားထိပ်ဆုံးပါဗျာဘာလို့ထိပ်ဆုံးရောက်တာဗြဟ္မာအကျင့်ကိုကျင့်လို့ပါဗျာအေးကောင်းတယ်သားဗြဟ္မာအကျင့်ကိုကျင့်လို့ဗြဟ္မာအကျင့်ရဲ့မြတ်သောအကျင့်မေတ္တာကရုဏာမုဒိတာဥပေက္ခအဲ့တော့မေတ္တာတရားကလည်းအထီအမသူ့လူငါလူသူ့နိုင်ငံသားငါနိုင်ငံသားသူ့လူမျိုးငါလူမျိုးမခွဲခြားပဲနဲ့တတ္တဝါအလုံးကိုတဒန်းနဲ့မေတ္တာတရားတွေပွားများကရုဏာတရားတွေထားမုဒိတာတရားတွေပွားများပြီးတော့ဥပေက္ခတရားနဲ့တခါတည်းတတ္တဝါအလုံးကိုခြုံငုံပြီးတော့ထားနိုင်တဲ့စိတ်စွမ်းအားကုသိုလ်ကြီးမားခဲ့တဲ့အတွက်ဗြဟ္မပြည်ဆိုတာအထီးမရှိဘူးအမမရှိဘူးဗြဟ္မပြည်မှာအတင်းပြောစရာမလိုဘူးမနာလိုစိတ်ဖြစ်စရာမရှိဘူးတယောက်နဲ့တယောက်ဝန်တိုးစရာအကြောင်းလည်းမရှိဘူးသူဇံပီတိသူဗိမာန်နဲ့သူပီတိနဲ့သူငြိမ်းချမ်းစွာနေရတာဆိုတော့အလွန်အေးချမ်းတဲ့ပြည်ဟုတ်ပလားတယောက်နဲ့တယောက်တွက်ကပ်စရာညိုညင်စရာရှိသလားမရှိဘူးသူ့ရဲ့ဇံတမဘက်ကရသွားတဲ့ပီတိကလေးနဲ့နေတာဒါမှမဟုတ်ဗြဟ္မာကြီးတွေကအလွန်မဲ့အသက်ရှည်တယ်တချို့ကကဘာပေါင်း8400တချို့ဘုရား2စု3စုမိတဲ့ဗြဟ္မာတွေမရှိဘူးလားရှိပါဘူးအေးအဲ့တော့အဲ့ဒီဗြဟ္မာကြီးတွေစီကနေစုတည်လာတာဖြစ်တဲ့အတွက်အလွန်မြတ်သော32ဘုံမှာမြင့်မြတ်တဲ့ဘုံကလာတော့ကိုရောင်ကိုဝါခြင်းလည်းမတူဘူးရုပ်ဆင်းယူပကာယခြင်းလည်းမတူဘူးစိတ်နေစိတ်ထားခြင်းလည်းမတူပါဘူးဗျာဒါဖြင့် तू ကရှုပ်သောဘဝလာတာလားမြတ်သောဘဝလာတာမြတ်သောဘဝလာတာပါဗျာမွေးကာစကလေးတွေမှာသိသိတာတယ်ကလေးတွေကြည့်လိုက်သူရုပ်ရည်ယူပကာယဟိုမြတ်တဲ့ဘုံကလာရင်ရုပ်ကကြည်လင်းနေတယ်အေးချမ်းနေတယ်ငိုခြင်းယိုခြင်းသိမ့်မရှိဘူးနောက်တတ်မှတ်ခြင်းသိမ့်မရှိဘူးနော်နှုတ်ကြိုမတိုက်လို့လည်းမငိုဘူးတိုက်လို့လည်းမငိုဘူးနော်မိဘကိုကြည်ကြတယ်ဆိုတာတော်တော်ရှားတယ်သားကောင်းသမီးကောင်းကဟိုပိတ္တာဘုံတို့အသူရကယ်ဘုံတို့ငရဲတို့ကတက်လာတဲ့ဟာဆိုတပြဲပြဲနဲ့ငိုနော်ဟိုဟာတောင်းဒီဟာတောင်းနော်ဟိုအလုံးမကြဒီအလုံးမကြအဲ့ကလေးဆိုးပြီဆိုရင်သိကြတယ်ဒုက္ခတိရလာတာဘယ်လာလဲဘာလို့ဆိုတော့အငိုကိုကဝါဒနာပါလာတာအဲ့တော့ဗြဟ္မပြည်ကလာတဲ့ပုဂ္ဂိုလ်ကအေးချမ်းတယ်ဒီပုဂ္ဂိုလ်ကတော့ဗြဟ္မပြည်ဆိုတာ
တတ္တဝါအလုံးကိုတဒန်းနဲ့ထားခဲ့တဲ့အတွက်ကာမဆိုတဲ့အထီးအမဆိုတဲ့အင်္ဂါတွေမပါတဲ့ဗြဟ္မာပြည်ဖြစ်တော့ဗြဟ္မာပြည်မှာအဲ့ဒီကာမဂုဏ်ကိုနှစ်သက်ခြင်းအဲ့တော့ဗြဟ္မာပြည်ကနေတက်ရိုက်စုတေလာတော့အတိတ်ကအထုံဝါဒနာနေခဲ့တဲ့ဗြဟ္မာပြည်မှာနေသက်ကြခဲ့တော့လူပြည်မှာမွေးလာတော့သူကမိမဒေရဲ့အနံ့မခံနိုင်ဘူးလေမိမအနံ့ညင်ငိုးတာမိမထိလို့မရဘူးဟောပါတယ်မိမထိလို့မရပါဘူးဖြစ်ပုံကအဲ့တော့အမေတောင်ထိမရလို့နို့တိုက်ချင်တယ်ဆိုရင်တော်တော်ခက်ခဲသူ့အသားနဲ့အမေအသားနဲ့မထိအောင်ကြားတဲ့ကဂရီပါတွေအစထူထူထဲခံပြီးတော့မှနို့ဂျိုရအောင်တက်ရတယ်အဲ့တော့ခုခေတ်လိုနို့ဘူးတွေပါတယ်လဲသူတို့ရှိချင်းရှိမပေါ့လေအဲ့တော့အမေအသားနဲ့မထိအောင်အမေတောင်ထိမခံဘူးတဲ့ဟုတ်ကလားဒါကြောင့်သူ့နာမည်ကအနိဋ္ဌိကန္ဓတဒုတာတဲ့ဗါတဲ့အနိဋ္ဌိကန္ဓတဒုတာပါဗျာမိမနဲ့ထိလို့လည်းမရဘူးမိမအနံ့လာလို့လည်းမရဘူးကဲဒါဖြင့်မွေးကလေးကရင်ဒီကလေးဟာအလွန်မစင်ကြယ်ဘူးလားစင်ကြယ်ပါဗျာအေးကာမဂုဏ်ဆိုတာဝေးလို့ဒီမဆိုတဲ့အနံ့ကိုတောင်အထိတွေ့ကိုတောင်လာလို့မရဒါဖြင့်အမတမထူးကြဘူးလားထူးကြတယ်ဘယ်လိုငါတို့မှာကိုဘဝအကြောင်းကိုသိဖို့လိုတယ်နော်မြတ်သောဘဝကလာသလားရုပ်သောဘဝကလာသလားနော်အားလုံးကိုမဆိုလိုပါဘူးနော်ကိုသုံးသပ်ရမယ်ဘာလို့ရမလဲလောဘအာကြီးလွန်းတယ်ဒေါသအာကြီးလွန်းတယ်မာမာနအာကြီးလွန်းတယ်ဆိုရင်ဒါမြတ်တဲ့ဘဝလာတာရုပ်တဲ့ဘဝမြတ်သောဘဝကလာရင်ဒါနနဲ့ပြောတယ်သီလနဲ့ပြောတယ်ဘာဝနာနဲ့ပြောတယ်ရှင်းသလားတရားဓမ္မတွေမြတ်နိုးတယ်တရားသံကြားရင်နှစ်သက်တယ်ယုံညံ့တဲ့ဘဝကလာရင်တရားသံကိုနားထောင်လို့မရဘူးဘဝကြီးမှာတော်တော်များများရှိတယ်တရားပွဲတွေလိုက်ပိတ်ပင်နေတဲ့လူတွေနောက်ဆက်နေတဲ့လူတွေမရှိဘူးလားရှိတယ်ဒီကတော့ထားပါတော့တရားပွဲအကြောင်းမသိကြလို့မင်းတို့အခုခက်လောက်ကြတာသူတို့တန်ဖိုးသိသလောက်မင်းတို့လွယ်ကူအောင်သူတို့လှုပ်ပေးမှာပါအဲ့တော့ထားပါတော့အခုဗြဟ္မပြည်ကလာတာဆိုတော့အလွန်ကိလေသာပါရှားဘာပါရှားလဲကိလေသာပါရှားတယ်အဲ့တော့ तू ကနှုတ်မတိုင်လည်းဒီတိုင်းနေတာပဲအရေးကြီးတာ तू နာအဲ့အနတ်နဲ့အဲ့ဒီအထီးတွေ့မလာဘူးပဲလို့ဒီလိုနဲ့မိဘတို့များကခက်ပြုစုထောင်လာပြီးတော့တထေသာတဦးစီတော်သားဆိုတော့လုံလေသေးမရှိပေါ့လေဂယုစိုက်ပြီးထားတာဒါပေမဲ့ तू ကဒီလူလောကရဲ့ကာမဂုဏ်တွေကိုစိတ်ဝင်စားခြင်းမရှိပါဘူးဗျာသူများကလေးတွေလို့စော့ကစားတဲ့အချိန်မှလည်းသူများလိုအယုတ်တွေဘာတွေနဲ့ကစားတဲ့လို့သူမလုပ်ဘူးအရွယ်ရောက်လာတဲ့အချိန်ကျတော့ဒီလိုပဲကာမဂုဏ်အာယုန်တွေဘလို့ပဲများသူကစိတ်ဝင်စားခြင်းမရှိပါဘူးဗျာဒါပေမဲ့မိဘနှစ်ပါးကစိတ်ပူတယ်ငါတို့မှတဦးဒီတော်သားတဲ့ရှိတာစေမျိုးညာတကာကလည်းနဲတော့အမွေဆက်ခံမဲ့လူမရှိဘူးအဲ့တော့ငါသားအိမ်အောင်ပြုပါဆိုပြီးတော့မိခင်ဖခင်တွေကတိုက်တွန်းသားရေအိမ်အောင်ပြုပါဆိုတော့အဲ့ဒီမိမယူတဲ့အလုပ်ကို तू မလုပ်ချင်မွေးကလေးကရင်မသိတတ်တဲ့အရွယ်ကလေးကရင်မိမထိလို့မရဘူးမိမအနတ်နံလို့မရဘူးဒီတော့အလွန်တန်ရှင်းတဲ့ပုဂ္ဂိုလ်ဖြစ်နေတော့အိမ်အောင်ပြုဖို့ဘလို့မှတိုက်တွန်းလို့မရဘူးအဲ့တော့မိခင်ဖခင်တွေကလည်းဇွဲမလျှော့ဘူးအမြဲတမ်းတိုက်တွန်းဆိုတော့ကြာတော့မိဘကိုလည်းအားနာလာတယ်အမျိုးကောင်းသားဖြစ်နေတော့မိခင်ဖခင်စကားကိုလွန်ဆန်ဖို့လည်းခက်ရင်နဲ့မိဘသူ့ကြောင့်စိတ်ဆင်းရဲနေတာလည်းမလိုချင်တော့အနိဋ္ဌိကန္ဓသဒုသားကအကြံစီထုတ်တယ်ဒီတိုင်းဆိုရင်မဖြစ်ဘူးငါမိဘစကားကိုစัจကျင်ရကြရင်လည်းလောကဝတ္တရားရမကောင်းဘူးအဲ့တော့အစဉ်ပြေအောင်လုပ်မှာပဲဆိုပြီးတော့ပရိန်ဆရာတွေခေါ်ပြီးတော့သူပိုင်နဲ့သူ့ကိုအပိုင်ပေးချပြီးသားဖြစ်တဲ့သူ့ပိုင်ရွှေတွေကရွှေစင်နက်ခတ်တွေထုတ်ပြီးတော့မှရွှေစင်နက်ခတ်1000ပေးလိုက်ပြီးတော့ရွှေစင်ရုပ်ထုတ်ခိုင်းပါတယ်ရွှေစင်ဆိုတာတခြားပစ္စည်းမရောရွှေသားသက်နဲ့เนาะဒါပေမဲ့ပရိန်ဆရာဆိုတော့နည်းနည်းခိုင်အောင်တောက်အောင်သူရောတဲ့နာတော့ရောမပေါ့ကွာခိုးတဲ့နာခိုးလိုက်မပေါ့ဟုတ်လားအဲ့ဒါပရိန်ဆရာလုပ်တဲ့အလုပ်ပေါ့အဲ့တော့ပရိန်ဆရာတွေနဲ့တခါတည်း
ရွှေမင်းသမီးရုပ်လေးမင်းတို့တွေ့ဘူးသမျှမြင်ဘူးသမျှကြံဘူးသမျှကြားဘူးတဲ့ထက်မြအလားဆုံးဖြစ်အောင်ထုကွာဟုတ်ကလားဘာရုပ်ကလေးထုခိုင်းလဲရွှေဆိုရင်ယမင်းရုပ်ကလေးနော်အမျိုးသမီးရုပ်ပေါ့အဲ့ဒါလေးထုခိုင်းပြီးတော့အလားဆုံးအချောဆုံးလောကမှာရှာရခက်တဲ့လူမကနတ်သမျှလှရမယ်ဆိုတော့ဗရိန်သည်တွေကလည်းတခါတည်းသူတို့ကြားဘူးသမျှတွေကအစွမ်းကုန်ထုချလိုက်တော့သိလှတဲ့ရွှေရုပ်ကလေးဟုတ်ပြီနော်ရွှေမင်းသမီးရုပ်ကလေးရလာတော့သူကအခန်းထဲမှာစောင်ခြုံပြီးသိမ်းထားဘာလို့လဲစောင်နဲ့ဖုံးထားတယ်နောက်တစ်ခါအဖေနဲ့မေကလာပြန်ပြီငါသားကလည်းပြောရတာအမှန်တန်ခက်တယ်အဖေတို့ကလည်းအသက်ကြီးပြီကြာရင်ကြောတော့နောက်ခံမရှိတော့အမွေသားအမွေကမရှိဘူးဆိုရင်ခက်မဲ့သားပြီးတော့သားမှလည်းတယောက်တည်းကြံခဲ့မယ်ကြံမစီဗျာကျုပ်ကြံကျုပ်ကကျုပ်ကရုံးတုံးပြီးတော့ဘုန်းကြီးလှုပ်လိုက်မဟုတ်ဘူးငါသားရဲ့အဲ့တော့မျိုးဆက်ပြတ်သွားမယ်ဘာညာနဲ့ပြောတော့ကဲဒါဖြစ်ရင်ကျုပ်လိုချင်တဲ့မိန်းမတောင်းပေးမလားပြောတော့မရငါသားလိုချင်တယ်ဆိုပြောလိုက်လက်ညှိုးထိုးလိုက်ရစီရကောင်းပြီဆိုပြီးတော့သူဘာဖွင့်ပြလိုက်ခုနစောင်းနဲ့အုပ်ထားတဲ့ရွှေစင်ယမင်းရုပ်ကလေးရွှေယမင်းရုပ်ကလေးကိုဖွင့်ပြပြီဒီမှာတွေ့လားဆိုတော့အမေငါသားဘယ်ချင်းအမြန်တွေ့ထားပါလိမ့်ဘယ်ချင်းအမြန်ရထားပါလိမ့်လှလိုက်တာအဲ့ဒီရွှေရုပ်နဲ့တူတဲ့မိန်းမရရင်ယူမယ်ဟုတ်ကလားဗါတဲ့ဘယ်သူကပြောတော့အနိဋ္ဌိကန္ဓပြန်ပြောအနိဋ္ဌိကန္ဓသူတို့သားမှတ်ထားနော်ထူးထူးခြားခြားသူကဗြဟ္မပြည်လာတော့ကိလေသာလည်းအမတန်ပါရှားတယ်နော်ဉာဏ်ပညာလည်းအမတန်ထက်မြက်တယ်အဲ့တော့ဒီပုဂ္ဂိုလ်ကုသိုလ်ထူးတဲ့ပုဂ္ဂိုလ်ပေါ့အဲ့ဒီပုဂ္ဂိုလ်ကတခါတည်းရွှေရုပ်ကလေးပြလိုက်တော့မိဘပါလဲဆိုတော့အဲ့ဒီမှာမိဘနဲ့သားသမီးဆိုတာတို့ကြုံလို့ပြောဦးမယ်မိသားစုတစုပဲဖြစ်ဖြစ်အဖွဲ့အစည်းတစ်ခုပဲဖြစ်ဖြစ်နော်တငယ်ချင်းအပေါင်းအသင်းပဲဖြစ်ဖြစ်ခိုင်မြဲခြင်းနဲ့ဆိုရင်အတွန်းရှိခြင်းနဲ့ငြိမ်းချမ်းခြင်းနဲ့ဆိုရင်နံပါတ်1အရေးကြီးဆုံးလိုအပ်ချက်ကယုံကြည်ချက်ပါတယ်ယုံကြည်ချက်ပါဗျာတယောက်ကိုတယောက်အပြန်အလှန်ယုံကြည်ရအဖွဲ့သားတွေဆိုလဲအဖွဲ့သားချင်းချင်းယုံကြည်ရမယ်မိသားစုဆိုလဲမိသားစုချင်းချင်းယုံကြည်ရမယ်တယောက်ကြောင့်တယောက်သိနေတာပဲဟုတ်ပြီနော်အဲ့တော့အခုသူ့မိဘတွေကယုံကြည်ချက်ရှိတယ်ငါတို့သားဟာဘုံမဲ့ကံမဲ့မဟုတ်ဘူးဗါတဲ့ဘုံမဲ့ကံမဲ့မဟုတ်ဘူးတထေးသားဖြစ်လာတိုင်းဘုံကံရှိတယ်မထင်နဲ့နော်အဲ့တော့တထေးသားရှိလာတော့တထေးဖြစ်တဲ့ဘုံတော်ရှိတယ်တခြားဘုံတွေမရှိတဲ့လူတွေလည်းများသွားမရှိဘူးလားရှိပါပါဗျာအခုသူတို့သားကလိုတရနိုင်တဲ့သူတို့သားဒီကလေးရလာကြတဲ့ကရင်သူတို့မှရက်ွက်ပေါ်မှာမြို့နယ်ပေါ်မှာထင်ပေါ်လာတယ်ကြော်ကြားလာတယ်ထင်ရှားလာတယ်အဲ့ဒါဒီကလေးရဲ့ဘုံကံကြောင့်ပဲဆိုတာသိတော့ငါတို့သားဟာဘုံမဲ့ကံမဲ့မဟုတ်ဘူးအမလေးသားရဲ့တဲ့အမေလုပ်တဲ့လူကဒါလေးမြငါသားစိတ်ပူနေတယ်ငါသားရဲ့ဘုံကံနဲ့ဆိုဒီရွှေရုပ်ထက်လှတဲ့မိမရစီရမယ်ဟုတ်ဘူးလားဘာကိုယုံတာလဲဒီသားရဲ့ဘုံကံကိုယုံကြည်တာသားရဲ့အစွမ်းကိုယုံတာဗါတဲ့ငါသားဘုံမဲ့ကံမဲ့မဟုတ်ဘူးဘုံကံရှိတဲ့သားငါသားလိုချင်တာဆိုရင်သူ့ထက်သားတာကိုရမယ်ဆိုပြီးတော့ဟိုကတော့လိုချင်လို့မဟုတ်ဘူးမရအောင်လုပ်တာဟုတ်ပြီနော်လောကမှာမဖြစ်နိုင်တာကိုတခါတည်းစီမံဖန်ဆင်းပြီးတော့တကယ်ကိုလူမကနတ်သမျှဆိုလူပြည်မှာရှာဖို့မလွယ်တော့နတ်ပြည်သွားရှာမှရအဲ့တော့အဲ့လောက်လှတဲ့ဟာကိုဖန်ဆင်းပြီးပေးလိုက်ထုစစ်ပြီးပေးလိုက်တော့တခါတည်းပုံနာပညာရှိတွေခေါ်ပြီးတော့သူတို့ရက်သေးရတဲ့ကိုယ်စလဲတွေပေါ့ကဲတထေးတွေဆိုတော့မြို့မျက်နှာဖုံးဆိုတော့လာအောင်ရောပုံနာကြီးတို့ဟောဒီမှာရွှေစင်ရုပ်ကလေးအမလေးလှလိုက်တာသူတို့သမီးလေးအဲ့ဒီအယုတ်နဲ့တူတဲ့အဲ့ဒီအယုတ်ထက်သာတဲ့သူတို့သမီးရရင်ငါသားကယူမတဲ့အဲ့တော့နောက်ကလက်ဖွဲ့ဖို့ဝတ္ထုငွေ3သိန်းနဲ့ရွှေစင်ရုပ်နဲ့အတူသွားသူတို့သမီးရှာကြည့်ဟုတ်ပလားဘာရှာထွက်တယ်အဲ့တော့
တမျိုးဝင်တမျိုးထွက်တရားဝင်တရားထွက်တနိုင်ငံဝင်တနိုင်ငံထွက်ပါလေသူတို့သွားတော့နောက်ဆုံးဘယ်ရောက်သလဲလို့ဆိုရင်ဒါလေးလည်းမှတ်ထားမတ္တတိုင်းနဲ့ဗါတဲ့မတ္တတိုင်းကသာဂလမြို့ရောက်တယ်မတ္တတိုင်းကသာဂလမြို့ပါဗျာဘာလို့မှတ်ခိုင်းတယ်လဲဆိုတော့မင်းတို့သိအောင်လို့သာဂလကအချောလာတွေထွက်တယ်ငါတော့အခုစုံစမ်းနေသာဂလမြို့ဆိုတာကပပဝရီကလည်းအဲ့ဒီမြို့သူပဲအုံမာဒန္ဒီကလည်းအဲ့ဒီမြို့သူပဲ